လုံးကြီးကြမြေလုံးကြီးကြနဖူးဝလည်းဒင်းလက်မမြေကိုလည်းညှို့ဆန်းဆက်ချီထားဉာဏသုံးပါးကိုရှိခိုးကြတော့မယ်တဲ့ငါရှိခိုးတာမဟုတ်ဘူးယုတ်ကရှိခိုးတယ်ဘာကြောင့်ယုတ်ကြီးရှိခိုးရသလဲစိတ်ကတိုက်တွန်းလို့စေရနာကတိုက်တွန်းလို့တရားကတိုက်တွန်းလို့စေစေရနာတရာတရားကယင်တဲ့ကတပွားပွားမူးပေါက်ပူတည်ကြနေသလိုရေစီးနေသလိုစင်းမီတောက်နေသလိုအဟောင်းပြည့်အသစ်ဆက်အဟောင်းပြည့်အသစ်ဆက်ဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြစ်လိုက်နဲ့အသစ်အသစ်စိတ်တွေအသစ်အသစ်စေရနာတွေအသစ်အသစ်ဤဖရာတရားတန်ခါယရနာသုံးပါးယုံကြည်တဲ့တရားတွေအာကိုတဲ့တရားတရားတွေယင်တဲ့ကတပွားပွားတိုက်တွန်းလို့ဆိုခြင်းကြောင့်လေတွေဖြစ်လာပြီးရှင်စေတသာလေးတွေတိုက်တွန်းနှိုးသောတွန်းကန်းတဲ့အတွက်ယုတ်ကြီးကရှိခိုးကြသည်ငါမပါစေနဲ့ရှိခိုးကြနာစေငါမဟုတ်ရှိခိုးနေရယုတ်ငါမဟုတ်ရှိခိုးနေရင်ဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်ရင်ဒိဋ္ဌိ ग्वा ရင်တရင်ကခိတ္တခဏ ग्वा ရင်သုလသောတာပန်ခေါ်ရဲသုလသောတာပန်ဆိုရင်အပေမလားဘူးတဲ့ဝမ်းသာဖို့ကောင်းလိုက်တာဝမ်းမြောက်ဖို့ကောင်းလိုက်တာဒါနရေလူပြေကနေပြီးတကားလစိမ်မှုရွှေဘုံပရမယဘုံတွေကိုနေလာထီအောင်နေသွားလာသွားတဲ့လမ်းထီအောင်ပုံလှူပေမဲ့လို့လဲအပေလေးပါမလွတ်နိုင်သေးဘူးတဲ့ဥပုပ်တွေတဝါတွင်လုံးတသက်လုံးအနှစ်တရားပတ်လုံးစောင့်နေပေမဲ့လို့လဲသီလရှိတာမှန်ပါတယ်ဒါပေမဲ့အပေလေးပါမုတ်ချလွတ်ပြီးလို့မဆိုနိုင်သေးဘူးတဲ့သမထတွေအာထုလို့ကောင်းငင်ပြန်နိုင်တယ်မီးကိုရေးဖြစ်အောင်ရေးကိုမီးဖြစ်အောင်ဖန်ဆင်းနိုင်တယ်မြေကိုရေးဖြစ်အောင်ရေးကိုမြေပင်ကြီးဖြစ်အောင်ဖန်ဆင်းနိုင်တဲ့တကူဇန်လေးနဲ့ပြည်စုံတဲ့တကူရှင်နေဘုံရှင်နေကံရှင်နေဖြစ်နေပေမဲ့လို့အပေလေးပါးကမလွတ်နိုင်သေးဘူးတဲ့ဘာကြောင့်တို့ငါဆွဲမပြုတ်လို့ယခုတော့ဘုရားသာသနာတော်နဲ့တွေ့လို့ရှိခိုးကျင်တာငါမဟုတ်စေရှိခိုးနေတာငါမဟုတ်ယုတ်တရားကြီးပဲအဲဒီလိုသိလိုက်တာနဲ့ဒီပိန်နဲ့တဲ့ဩရှိခိုးနေတာစိတ်ခိုင်းလို့ရုပ်လို့တဲ့စိတ်ဖြစ်လို့ရုပ်ဖြစ်တာပဲစိတ်ပြက်လို့ရုပ်ပြက်တာမင်္ဂလာလို့သိလိုက်တာနဲ့ဒီပိန်နဲ့တဲ့ဟောအမှန်မြင်သွားတယ်အမှန်သိသွားတယ်အမှန်တရားကြီးစိတ်ထင်းညာနဲ့မှဘွားဘွားကြီးပေါ်လာတယ်ဤကဲ့သို့သိလိုက်တာနဲ့ဒီပိန်နဲ့တဲ့သာသနာတော်ဒီဟုသောတရားတော်အမှန်ကြီးသည်မိမိစိတ်ထဲရောက်လာပြီမိမိစိတ်ထဲသည်သာသနာတွင်ရောက်သွားပြီဘုရားသာသနာတော်နှင့်တွေ့ရပြီဘုရားစကားနှင့်တွေ့ရပြီဘုရားတရားနှင့်တွေ့ရပြီဘုရားနှင့်တွေ့ပြီတရားနှင့်တွေ့ပြီသံဃာနှင့်တွေ့ပြီဘုသူတို့စိတ်ကလေးစိတ်ကလေးစိတ်ကလေးအမတန်တန်ဖိုးကြီးတယ်နော်ခိတ္တခဏလေးအခိုက်တန်ကလေးပဲအမတန်တန်ဖိုးကြီးတယ်တဲ့ဗျာသုလသောတပံဘေမလာဟုတဲ့မဟာသောတပံကဝိသကသကြမင်းအနာတပင်တို့လိုဖြစ်သွားရင်တော့ပြောစရာမရှိတော့ဘူးဒါကြောင့်ဒီအတိကလေးနဲ့ကြောရမယ်တဲ့ကဲကြီးကြီးညာညာကြောဘုံတော်အနန္တကံတော်အနန္တညာတော်ရွေးအနန္တနဲ့ပြည့်စုံတော်မူသောအာဒရေတာမီးသူနဲ့မှလည်းမတူအတူလာမိဒီပုဂ္ဂိုလ်မှလည်းနိုင်တူလို့မရတဲ့ဘုရားရှင်ဒီဟုသောယရနာဘုရားအစ်စ်ဒီဟုသောယရနာသူဘုရားယရနာကဟောကြားတော်မူတဲ့အမှန်တရားတော်မြတ်ယရနာသူတရားတော်မြတ်ယရနာကိုနိညမယုံကြည်ကြံကြိုးကုန်အားထုတ်တော်မူစေဖြစ်ကြကုန်သောသံဃာတော်မြတ်ယရနာဆိုတဲ့ယရနာသုံးပါးကိုမိမိစိတ်ကလေးထဲမှာယုံကြည်တဲ့အာဟုတဲ့သရတရားတွေတပွားပွားဖြစ်ပေါ်လာပြီးလျှင်ဒီသရစေရနာတွေကတိုက်တွန်းခြင်းကြောင့်လေတွေဖြစ်ပေါ်လာ၍ဘုရားတရားသံဃာယရနာသုံးပါးကိုဤခန္ဓာကိုမြေရည်လိမ့်ပြီးတကြီးလေးပါးစုဖြစ်တော်ဤယုတ်ခန္ဓာယုတ်တယုတ်ပရမတ်ကြီးဖြင့်ရှိခိုးကြပေသည်ဒါကြောင့်ဤတို့ရှိခိုးနေရင်းနဲ့ရှိခိုးနေရင်ပင်မိမိခန္ဓာကိုယ်တွင်သို့ညံသွင်းပြီးတော့ကြည့်လိုက်မယ်ဆိုရင်ညံဆိုတာဒီစိတ်ကလေးထဲမှာထည့်ရမယ်စိတ်ကလေးနဲ့ကိုယ်ကိုယ်နဲ့ကိုယ်ပြန်ကြည့်ရမယ်လို့ဆိုလိုတယ်သူများစိတ်နဲ့မဟုတ်ဘူးကိုယ်စိတ်နဲ့ကိုယ်ပြန်ကြည့်ရမယ်အဲ့ဒီကိုယ်စိတ်ကလေးနဲ့အသိစိတ်ကလေးနဲ့ကိုယ်ခန္ဓာကိုယ်တွင်ကိုယ်ညံသွင်းပြီးတခါလာကြည့်မြင်လိုက်မယ်ဆိုရင်ခန္ဓာကိုယ်ထဲမှာရှိတာတွေကိုသိရပါတယ်
အနာကိုယ်ရဲ့မရှိတာတွေကတချိန်ချိန်တသုတ်တို့တလုံးလုံးတဝမတရေရေတလင်းလင်းတဆဆတဖြစ်ဖြစ်နဲ့ပူးတဲ့ဓာတ်တွေအဲတဲ့သဘောတွေပူးတဲ့သဘောတွေပူးမှုအေးမှုတွေတဆဆတဖြတ်ဖြတ်တလလတရေတိတရေရေနဲ့လှုပ်ရှားနေတဲ့လှုပ်ရှားမှုတွေသွားပြီးတော့တွေ့နိုင်ပါတယ်လှုပ်နေတာတွေဆဆဆဆဖြတ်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 လှက်လှက်လှက်တိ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 ရေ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 နဲ့လှုပ်နေတာတွေလေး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 တွေတွန်းနေတယ်လေးတွေတွန်းနေတယ်လေးတွေတိုက်နေတယ်အဲ့ဒီလိုလေးတွေတွန်းလေးတွေတိုက်လေးတွေတွန်းနေတာကိုသွားပြီးတော့ဩလှုပ်နေပါကလားလှုပ်နေပါကလားလှုပ်နေပါကလားလို့သိတဲ့အသီးလေးကစိတ်စိတ်စိတ်ငါမဟုတ်ဘူးလူမဟုတ်ဘူးမိမယောက်ျားမဟုတ်ဘူးစိတ်ကလေးပဲဆက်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 ဖြတ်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 လှက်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 ဒိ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 နဲ့လှုပ်နေတာကအတွေ့အသားအကျိုးအရေးမှုဟုလေးတွေတွန်းလို့လေးတွေတိုးလို့လေးတွေတိုက်လို့လေးတွန်းနေတာလေးကလှုပ်နေတာဒါဖြင့်လှုပ်သည်လှုပ်သည်လှုပ်သည်ရေခနဲ့သည်ဒေခနဲ့သည်ရက်ခနဲ့သည်ဆက်ခနဲ့သည်ဖြင်းခနဲ့ဆိုသည်ဒေခလေးတွေစစ်ခလေးတွေဖြန်းခလေးတွေရိတ်ခလေးတွေကလေးတိတာလေးတွေကစိတ်ခလေးတွေအဲ့ဒီတော့ခန္ဓာကိုယ်တွင်ယခုလိုများညံသွင်းပြီးတကလားကြည့်နေမယ်ဆိုရင်ဝါကိုယ်ကိုယ်တွင်ကိုယ်စိတ်ကလေးနဲ့ပြန်ပြီးတော့အကဲခတ်ပြီးတော့ရက်ပြီးတော့များကြည့်နေမယ်ဆိုရင်ခန္ဓာထဲမှာလေဆဆဆဆဆဆလလလလလလဒိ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 ရေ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 ဖြင်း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 ချင်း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 နဲ့ဓာတ်တည်ဓာတ်တည်တစ်ခုပြီးတစ်ခုပြီးတခုဖြစ်ပြီးပြန်နောက်တခုသစ္စာတခုဖြစ်ပြီးပြန်နောက်တခုသစ္စာမိုးရွာနေသလိုဖြောက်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 တပေါက်ပြီးတပေါက်ရွာနေသလိုပဲခန္ဓာထဲမှာလေဓာတ်သဘောတွေဓာတ်သဘောတွေဘယ်သူမှမဟုတ်ဘူးဘာကောင်းမှမဟုတ်ဘူးငါမဟုတ်ဘူးသူမဟုတ်ဘူးအရှိမဟုတ်ဘူးအတုံမဟုတ်ဘူးအလုံးမဟုတ်ဘူးအပြားမဟုတ်ဘူးသဘောတရားတရားသဘောတွေဖြစ်နေတာပါပြောင်းလဲနေတာပါဖြစ်ပြနေတာပါအဲ့ဒါလေးတွေလိုက်ပြီးတော့အတိလေးလည်းလိုက်ပြီးတဲ့ဒိတ်ဆိုတိပလိုက်ပြီးဖြင်းဆိုတိလိုက်ပြီးစစ်ဆိုရင်တိလိုက်ပြီးရှိန်နဲ့ဆိုတိလိုက်ပြီးကျင်နဲ့ဆိုတိလိုက်ပြီးအတိလေးတွေလည်းလိုက်ပြီးတော့တိပြက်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 နော်တကယ်ရန်ခန္ဓာကိုယ်သွင်းလို့ညံသွင်းပြီးတကာလဝါကိုယ်စိတ်ကလေးနဲ့ကိုယ်ကိုယ်ကိုပြန်ပြီးတော့အကဲခတ်ပြီးတော့နေမယ်ဆိုရင်ကိုယ်တွင်တရားတွေကိုတွေ့နိုင်ပါတယ်ကိုယ်တွင်တရားတွေကိုသိနိုင်ပါတယ်ကိုယ်ထဲမှာအထီးအမှမရှိအရှိတော်မရှိအလုံးအခဲမရှိအတုံးအလုံးအပြားမရှိပုဂ္ဂိုလ်သတ္တဝါငါသူတို့ကမရှိပါဓာတ်တည်ရှိတယ်ရှိတော်ရှိတယ်အမြဲမရှိဘူးရှင်းနေဆိုပြက်ရှင်းနေဆိုပြက်ရှင်းနေဆိုပြက်တည်တည်ပြီးပြက်တည်တည်ပြီးပြက်သိစရာတွေရှိရင်သိမှာပဲသိပြီးပြက်မှာပဲသိစရာပေါ်လာသိမှာပဲသိပြီးပြက်မှာပဲသိတာတွေကလည်းအမြဲမရှိသိစရာတွေကလည်းအမြဲမရှိရပဲဩခန္ဓာစဉ်ညာသွင်းပြီးတော့ကြည့်လိုက်တဲ့အခါမှာငါလည်းမရှိပါကလား။သူလည်းမရှိပါကလား။ငါကောင်လည်းမရှိပါလား။သူကောင်လည်းမရှိပါကလား။တိတာနဲ့တိစရာနှစ်ခုတည်းပဲ။တိစရာတွေကလည်းမျိုးစုံပေါ်တယ်။အတိလေးတွေကလည်းပေါ်လိုက်လိုက်ပြီးတော့တိနေတယ်။တိပြီးပြက်ပေါ်ပြီးပြက်တိပြီးပြက်ပေါ်ပြီးပြက်တိပြီးပြက်ပေါ်ပြီးပြက်မိုးရွာနေတဲ့အခါမိုးပေါက်ကလေးတွေရေပြင်မှာဖြောက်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 တပေါက်တပေါက်တပေါက်ပြီးတပေါက်ကျနေသလိုဒီမှာလဲတလုံးပြီးတလုံးတစိမ့်ပြီးတစိမ့်တစိမ့်ပြီးတစိမ့်တရိပ်ပြီးတရိပ်တရိပ်ပြီးတရိပ်ပြီးတာလေးတွေရလဲတစိမ့်ပြီးတစိမ့်နဲ့လိုက်သိပြီးတော့အဟောင်းပြည့်အသစ်ဆက်အဟောင်းပြည့်အသစ်ဆက်အဟောင်းပြည့်အသစ်ဆက်တကူလုံးရှစ်ပြက်နေတာကအပူဘာမှမရှိပါကလားလို့အမှန်တရားတွေကိုသိလာနိုင်တယ်တဲ့တကယ်လုံးအဟုတ်ဖြစ်ပါအားထုတ်နေတဲ့ပုဂ္ဂိုလ်ရေခန္ဓာတွင်ကိုယ်ညာကိုယ်စိတ်နဲ့ကိုယ်အကြောင်းကောင်းကောင်းသိပါပြီကိုယ်ခန္ဓာအကြောင်းကောင်းကောင်းသိပါပြီခိုင်မာတာခန္ဓာထဲမှာတခုမှမရှိမြဲတာတခုမှမရှိယန့်နေတာတခုမှမရှိဒီဒီတဏ္ဏကြီးပြောလောက်ဆိုလောက်တင်းတင်းမာမာခိုင်ခိုင်မာမာရေလို့ဘာလေးတခုမှပြစရာမရှိတော့ပဲတပွားပွားတရွတ်ရွတ်တသုတ်သုတ်တစိမ့်ချင်းနဲ့တဖြစ်ထဲဖြစ်ပြီတပြည့်ထဲပြက်နေတဲ့အပြဲဖြစ်ပြဲကြီးပဲသဘောတရားတရားသဘောကြီးပဲလာပြီးတော့တွေ့ပါတော့တယ်တဲ့အဆိုင်ခဲဆိုပြီးကိုင်းပြစရာဆန်းစည်းလောက်လည်းမရှိနှမ်းစည်းလောက်လည်းမရှိရှင်းနေဆိုပြက်သွားကြပြီရှင်းနေဆိုပြက်သွားကြပြီဒိတ်နေဆိုပြောက်သွားကြပြီဒိတ်နေဆိုခုံနေပြီပြောက်သွားကြပြီဖြင်းနေဆိုပေါ်တယ်ပြောက်သွားကြပြီစစ်နေဆိုပေါ်ပြောက်သွားကြပြီ
ရိတ်ခနဲ့ဆိုပေါ်ပြောက်သွားပြန်ပြီ။ကျင်ကျင်သားလေးတွေပြောက်အောင်အောင်သားလေးတွေအောင်ပြီးပြောက်သွားပြန်ပြီ။ခိုင်မာတာမြဲမြံတာတည်တတ်နေတာခန္ဓာတဲ့တစ်ခုမှမရှိ။ဒါကြောင့်အပါရကထေနအနတ္တအနှစ်မရှိဘူး။ချက်သားတို့ချက်သမီးတို့ခန္ဓာကိုယ်မှာရှိကြတယ်။ယုတ်တနန္တတွေဟာအနှစ်မရှိတဲ့တရားတွေ၊အတားမရှိတဲ့တရားတွေ၊အကာမရှိတဲ့တရားတွေဖြစ်ပြီးပြောက်ဒါစီရင်နံစီမိဆိုတဲ့အခါမှာဟုံငနဲ့တောက်ပြီးပျောက်သွားတော့ဗာကြံရစ်တယ်ပြာလည်းမကြံရစ်ဘူးပြာမိသေးလည်းမကြံရစ်ဖဲလုံးဝပျောက်ကွယ်သွားသလိုပဲဒီမှာလည်းတီးတီးပြီးပြက်ဗာကြံရစ်တဲ့တီးတဲ့နေရာလေးမှာကွယ်သွားလို့ကိုယ်စလဲဘာမှမကြံရစ်ပါရှင်ငနဲ့ဆိုပေါ်တဲ့ဓာတ်ကလေးကြီးပေါ်ပြီးပျောက်သွားဗာကြံရစ်တယ်ဘာမှမကြံရစ်ဘူးအနှစ်မရှိတဲ့တရားတွေစုနေတဲ့အကာရောကြီးအကာဘုံကြီးစဘာဖြစ်နေလို့ဖွဲရီလို့အာမအနှစ်ရှိတာမဟုတ်ဘူးနော်အနှစ်ရှိတာမဟုတ်ဘူးလို့ဘုရားဟောတာတွေခန္ဓာရဲမှာသေသေးချာချာကြည့်လေးတွေ့လေးကြည့်လေးတွေ့လေးကြည့်လေးသိလေးကြည့်လေးသိလေးစိတ်ကလေးတီလာလေးပိုးသီလာလေးစိတ်ကလေးတီလာလေးပိုးသီလာလေးစိတ်ကလည်းအနှစ်ရှိတဲ့စိတ်မဟုတ်ဘူးတီးပြီးပြောက်တီးပြီးပြောက်တီးပြီးပြက်ပေါ်တဲ့ဓာတ်တွေကလည်းရှင်ကနေဆိုပြောက်ရှင်ကနေဆိုပြောက်စစ်ကနေဆိုပြောက်အနှစ်မရှိတဲ့ခန္ဓာအိမ်ကြီးပါကလားရေမြုပ်ဆိုင်ရေမြုပ်ခဲကြီးကဲ့သို့အထင်ပါမှခိုင်မာတာမြဲမြံတာတိရဏပါမှမရှိအယောတွေအသားတွေအကျော်တွေဖယ်ထားတာမြင့်မြင့်နေပညာတွေဒါမြင့်မြင့်နေတာပညာတရားတွေတရားမှုအတုအယောင်တွေအမှန်အစစ်ကတော့အတွင်းမှာဓာတ်တဘောတွေကအရင်ခံသွားကြောင်ထိုဓာတ်တဘောတို့ရဲ့လက္ခဏာသဘာဝကြည့်လိုက်တော့ဘာလေးတစ်ခုမှခိုင်မာတာမတွေ့ရတော့ပဲအဟောင်းပြည့်အသစ်ဆက်ဖြစ်ဖြစ်နေရာသာတွေ့ရပါတယ်အဲဒီလိုတွေ့ပြီးတော့လာတဲ့အခါမှာစိတ်ထဲမှာအထုံနေတဲ့ယောဂီခေါ်တဲ့စိတ်ကလေးကအမြင်မှန်နေသိသိလာတယ်ဩခန္ဓာတဲ့တေချာကြည့်လိုက်တော့ဘယ်မလဲငါလည်းမရှိသူလည်းမရှိပါလားသိတဲ့စိတ်နဲ့ပေါ်တဲ့တက်နဲ့သိတဲ့ဓာတ်တာလည်းရှိပါလားပေါ်တာတွေအမြဲမရှိပေါ်ပြီးပြောက်သိတာတွေလည်းအမြဲမရှိသိပြီးပြောက်အတုံးလည်းမဟုတ်အခဲလည်းမဟုတ်လုံလုံလည်းမဟုတ်ပြားပြားလည်းမဟုတ်လူတို့ပြောစရာဘာမှလည်းညှို့ထိုးပြစရာလည်းမရှိမိမယောက်ျားလို့ပြစရာလည်းဘာမှလည်းရှားမတွေ့တို့ထင်ခဲ့တာဒီစိတ်ကထင်ခဲ့တာစွဲခဲ့တာလွဲခြင်းကြီးလွဲပေါ်အမှန်ကတော့ဘာမှမဟုတ်တဲ့ဓာတ်တဘောတွေသာကအမှန်ရှိတာပါကလားလို့ယောဂီကိုယ်တော်စိတ်ကလေးအမှန်တရားတွေမြင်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 တိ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 ရှုရင်သိလာတတ်ပါတယ်တဲ့အမှန်ကိုမြင်လာပါတယ်အဲဒီတက်ကလေးတွေကြည့်ပြန်တော့လည်းဖြစ်ပြီးပြည့်ဖြစ်ပြီးပြည့်အနိစ္စအနိစ္စဆိုတာဟုတ်ပြီမမြဲဘူးဆိုတာခြေတော့တွေကောင်းတယ်ကိုယ်တွေအသွေးအသားတွေပြောတာမဟုတ်ဘူးဓာတ်တဘောတရားတွေထည့်ပြီးပြက်တယ်ဒါကြောင့်အမြဲမရှိရှင်ငနေဆိုပျောက်သွားပြန်ပြီရှင်ငနေဆိုမှတ်လိုက်ပျောက်သွားပြန်ပြီရှင်ငနေဆိုမှတ်လိုက်ပျောက်သွားပြန်ပြီတိတ်ငနေဆိုပေါ်လာမှတ်လိုက်ပျောက်သွားပြန်ပြီမှတ်ထားလဲပျောက်မှတ်ဆရာလဲပျောက်ရှင်ငနေဆိုပေါ်လာမှတ်လိုက်ပြန်မှတ်ထားလဲပျောက်မှတ်ဆရာလဲပျောက်ရစ်ခနေဆိုလှုပ်လာလို့လှုပ်ထားလို့မှတ်လိုက်ပြန်ပြီမှတ်ထားလဲပျောက်မှတ်ဆရာလဲပျောက်အတင်းဖြည့်အတင်းပြက်နေတာကြီးပါလားအမြဲမရှိအမြဲမရှိအမြဲမရှိဆိုတာသူများပြောတန်ကြားမှုပဲနဲ့ကိုယ်ခန္ဓာနဲ့ကိုယ်ညာနဲ့တွေ့နေတော့တယ်တေချာမြင်နေတော့အဲ့ဒီတော့မှမြဲပြနေတာတွေရောမြင်မမြဲတဲ့အနိစ္စလက္ခဏာခြင်းခြင်းနေဆိုတာမမြဲဘူးမမြဲဘူးလို့သိပြီသိပြီဘယ်သူကတော့ယောဂီကဝါညာကညာကစိတ်ကစိတ်ကစိတ်ကသိနေပြီသိနေပြီဒီစိတ်ပဲမမြဲတာပဲဟောဒီရုပ်ပဲမမြဲတာပဲကိုငါလည်းမဟုတ်သူလည်းမဟုတ်တစ်ဖြစ်တည်းဖြစ်တစ်ဖြစ်တည်းဖြစ်နေတယ်ဆိုတာမြင်နေတော့တယ်သိနေတော့တယ်အဲဒါကြောင့်မပြည့်ပြည့်နေတာတွေကိုမြင်မမြဲတဲ့အနိစ္စလက္ခဏာထင်အနိစ္စလက္ခဏာထင်မာနသွဲတွေရှင်ပြည့်ပြည့်နေတာတွေကိုမြင်ဆင်းရဲတဲ့ဒုက္ခလက္ခဏာထင်ဒီလောက်တော့ပြည့်နေတာတွေဘယ်ချမ်းသာမလဲချမ်းသာတာခန္ဓာလေးလက်ချလို့ဘာမှမရှိမွေးတာတည်တာပဲရှိရှင်ငနေဆိုဖြစ်ပြက်ရှင်ငနေဆိုဖြစ်ပြက်တော့မှတ်လိုက်မှတ်ထားလေးပြောက်တော့မှတ်လိုက်မှတ်စိတ်ကလေးပြောက်သွားပြန်ပြီမသားကြီးပဲထပ်တွေ့နေတယ်ခန္ဓာထဲမှာသေချာကြည့်လေသေချာတွေ့လေပဲအလောင်းကြီးထပ်နေတော့တယ်ဒါကြောင့်ပြက်ပြက်နေတာတွေကိုမြင်ဆင်းရတဲ့ဒုက္ခလက္ခဏာထင်ဆင်းရတဲ့ဒုက္ခလက္ခဏာထင်တဏှာဆွဲတွေဆင်း
ဒီရုပ်တွင်တန်ခင်းတဲ့တွဲတားတဲ့မဲမောတဲ့စိတ်တွေလေမမဲမောကြင်တော့ဘူးဘာဖြစ်လို့လဲဖြစ်တဲ့ပြီးပြောက်သွားဖြစ်တဲ့ပြီးပြောက်သွားကင်ပြစရာဆွဲပြစရာရှားလို့ကိုမတွေ့လောက်အောင်ဖြစ်နေတော့တယ်ဒါကြောင့်မလို့ပြင်းပြင်းနေရတယ်ဟောမြင်ဆင်းရဲတဲ့ဒုက္ခလက္ခဏာထင်ဆင်းရဲတဲ့ဒုက္ခလက္ခဏာထင်တဏှာတွေတွေစင်ကိုယ်တဏှာကကိုယ်ရုပ်ကိုယ်နာပြန်ဆွဲနေတာသူများကဆွဲတော့ကိုယ်စိတ်ထဲမှာပေါ်လာတဲ့လောဘတဏှာကအနိစ္စမှမသိဒုက္ခမှမသိအနတ္တမှမသိယုံမှန်းနာမှန်းဓမ္မံပရမမှမသိဘဲနဲ့ခေါင်းပဲကိုယ်ပဲခြေပဲလက်ပဲအထီးမှလို့သူကထင်နေတာ ਉਹ တဏှာကဒါကြောင့်ဣတိကထင်တော့တဏှာကမြင်တယ်တတ်မဲ့တယ်ယခုတော့အမှန်တရားတွေသိပြီသိပြီသိပြီခန္ဓာထဲမှာတကူလုံးကြီးကြီးနဲ့နေရာကြီးမြဲမြဲနေရာတွေကိုမြင်ဆင်းရဲတဲ့ဒုက္ခလက္ခဏာထင်ဆင်းရဲတဲ့ဒုက္ခလက္ခဏာထင်တဏှာဆွဲတွေစင်ကိုယ်ခန္ဓာကိုယ်ရုပ်ကိုယ်နာကိုယ်တဏှာပြန်မခင်ကျင်းတော့ဘူးမနဲ့သက်တော့ဘူးမတွေ့တာတော့မမဲ့မောတော့ဘူးခုဖြစ်ခုပြက်ခုမွေးခုသေနေတာပဲတွေ့ဖြစ်မင်းပြန်သွားတဲ့နေရာမှာချိန်ညာတွေပူတဲ့ဓာတ်တွေအေးတဲ့ဓာတ်တွေလှုပ်တဲ့ဓာတ်တွေကျင်းတာအောင်တာတောက်တာခင်တာခဲတာတွေပြည့်ပြီးဖြစ်ပြီးပြည့်သွားဘာကြိုင်ဘာမကြိုင်ဘာမကြိုင်ဓာတ်စီမိနစ်ချူမိသွေးလည်းမကြိုင်ဘူးပြာလည်းမကြိုင်ဘူးဘာမှမကြိုင်ပျောက်သွားတာပဲတီးတစ်ရက်တီးတီးပေါ်တိုင်းတီးပေါ်တိုင်းတီးပျောက်တီးပျောက်တီးပျောက်ဘာကြိုင်ရတဲ့လေပျောက်သွားတယ်ပြည့်သွားတဲ့နေရာအိမ်ကြီးလောင်တဲ့တချို့တိုင်ငုတ်ကလေးကြံရည်သေးတယ်လို့ဒီလိုများအငုတ်ကလေးတွေအပိုင်းအစလေးတွေမြန်ကြံရည်သလားတော့ဘာမှမကြံဘူးဖြစ်တဲ့ပြီးပြတ်သွားသုံးညဖြစ်တဲ့ပြီးသုံးပြတ်သွားဗလာဖြစ်တဲ့ပြီးပြတ်သွားဗလာဘသူတွေတုံးဖြစ်တာပူတဲ့ဓာတ်တွေသိတဲ့ဓာတ်တွေအေးတဲ့ဓာတ်သဘောတွေသိတဲ့ဓာတ်သဘောတွေဆင်းရဲတဲ့ဓာတ်သဘောတွေသိတဲ့ဓာတ်သဘောတွေပေါ်ရဲပြောက်သွားဘာမှမကြံရည်ပေါ်ရဲပြောက်သွားဘာမှမကြံရည်တော့ဩယုတ်တရားနံတရားဓာတ်သဘောတွေအနှစ်မရှိပါလားအနှစ်မရှိပါလားလို့သူများပြောတဲ့ကြားမှုဖြစ်နေကိုယ်ခန္ဓာနဲ့ကိုယ်ညာနဲ့ကိုယ်စိတ်နဲ့ကိုယ်အကြောင်းကိုယ်သိလာတော့တယ်တကယ်လို့ဟုတ်မြင်လာတော့တယ်အဲဒီလိုမြင်လာတော့မှပြည့်ပြည့်နေတာတွေကိုမြင်အနှစ်မရှိတဲ့အနတ္တလက္ခဏာထင်အနတ္တလက္ခဏာထင်အတ္တဆိုတဲ့အကောင်အထည်တွေစွဲလန်းနေတဲ့အမှအစွဲတွေစင်အကောင်မရှိအသက်လေးပြမရှိပူတိပြဲပူကရုပ်တတ်ပဲတိတာနန္ဒပဲဘယ်မလဲအသက်လေးပြအကောင်မပါဘူးပူတဲ့တတိတဲ့တတစုံပဲခန္ဓာရဲ့သေချာကြည့်လို့ဒါပဲရှိဖြစ်ပေါ်လာပြောက်သွားနောက်တစ်ခါဖြစ်ရမယ်ဖြစ်ပေါ်လာပြောက်ကြွယ်သွားရတယ်အသက်လည်းမပါလက်ပြလည်းမပါအရှင်လည်းမဟုတ်အသေးလည်းမဟုတ်ဓာတ်သဘောတွေပါလားငါးကောင်သူကောင်ပုဂ္ဂိုလ်သတ္တဝါကောင်လို့ထင်ခဲ့တာမှားတယ်အသက်လည်းပြအကောင်သတ္တဝါလို့ထင်ခဲ့တာတွေမှားပါတယ်အသက်လည်းမတွေ့လက်ပြလည်းမတွေ့ခန္ဓာလည်းအကောင်လည်းမတွေ့ပါဒါကြောင့်မလို့ပြည့်ပြည့်နေတာတွေကိုမြင်အနှစ်မရှိတဲ့အနတ္တလက္ခဏာထင်အကောင်မဟုတ်တဲ့အနတ္တလက္ခဏာထင်အသက်လည်းပြမဟုတ်တဲ့ဓမ္မသဘာဝအနတ္တလက္ခဏာထင်အနတ္တလက္ခဏာထင်အတ္တဆွေတွေစင်ဤကဲ့သို့လက္ခဏာသုံးမြင်ခဲ့ပါလင်အရိယဟိဒိဋ္ဌာနိစ္စာရိလက္ခဏံပတ္တံတောအရိယနံတတဝိတိဝုစတိဟောလက္ခဏာရေသုံးပါထင်ဖရာအစစ်ကိုလည်းမြင်လက္ခဏာရေသုံးပါးထင်တရားစစ်ကိုလည်းမြင်လက္ခဏာရေသုံးပါးဆိုတာအနိစ္စဒုက္ခအနတ္တအနိစ္စဆိုတာဖြစ်ပြနေတာဘသူတို့ပူတိဖြစ်ပြီးပြသွားတယ်မြင်လိုက်ပြီဒါအနိစ္စလက္ခဏာမမြဲပါကလားပူတဲ့သဘောလေးနဲ့သိတဲ့စိတ်ကလေးကဖြစ်ထည့်ပြီးပြသွားအမြဲမရှိတဲ့တရားလေးပါလားဒီလိုမြင်တာဒီလိုသိတာအနိစ္စလက္ခဏာမြင်တယ်ဉာဏ်ကဘသူတို့ဉာဏ်ကမိမယောက်ျားကမြင်တာမဟုတ်ဘူးငါကမြင်တာမဟုတ်ဘူးဉာဏ်ကဖတ်ခနဲ့ဆိုသိလိုက်ဖြတ်ခနဲ့ဆိုပြီးလိုက်တာကိုယ့်ရုပ်ကိုယ်နာညာကိုယ်ညာကပြန်သိပလိုက်တာလက္ခဏာရေသုံးပါးထင်ဟောအရိယအစစ်ကိုမြင်ဖရာစစ်တရားစစ်သံဃာအစစ်ကိုမြင်ခန္ဓာထဲမှာတရားအစစ်ကရှိပါတယ်ဖရာအစစ်ကလည်းခန္ဓာထဲမှာရှိပါတယ်သံဃာအစစ်ကလည်းသံမိမိခန္ဓာထဲမှာရှိပါတယ်ဘာလို့ယုံနံဖြစ်ပြပါပဲဒါကြောင့်
လက္ခဏာရေသုံးပါးထင်ဖရာအစစ်ကိုလည်းမြင်လက္ခဏာရေသုံးပါးထင်တရားအစစ်ကိုလည်းမြင်ဘုသူကမျက်နှာမိမ့်မှယောက်ျားကမျက်နှာမဟုတ်ကိုယ်စိတ်ကကိုယ်စိတ်ကလေးကကိုယ်ရုပ်ကိုယ်နာအကြောင်းပြန်သိလို့မြင်နေတော့တယ်သိနေတော့တယ်လို့ဆိုလိုတယ်လက္ခဏာရေသုံးပါးထင်တန်ခါအစစ်ကိုလည်းမြင်ဖယားအစဉ်တရားစေတန်ခါစိတ်ကိုလည်းမြင်အာကိုဖယားဘောတရားဘောတန်ခါတို့ရဲ့အပေါ်၌အာကိုယုံကြည်တဲ့စိတ်တွေလည်းဝင်ဘေးကွယ်ရသည်ပင်အပေဘေးဝေးတော်မယ်အပေမရောက်ရတော့ဘူးအပေမသွားရတော့ဘူးသွားစရာလည်းမရှိဘူးကူဖြဲကူပြဲကူဖြဲကူပြဲကူဖြဲကူပြဲယုံနံယုံနံပူတိပြဲအေတိပြဲလှုပ်တိပြဲဆင်းရဲတိပြဲရှင်ကနေပြဲစခနေပြဲခင်းနေပြဲယွာကနေပြဲဒိခနေပြဲရိခနေပြဲအပြည့်ကြီးပဲကိုဖြစ်ပြီးပြည့်နေတာကြီးပဲကိုဟိုဘက်အိမ်ဟိုဘက်ရွာဟိုဘက်နိုင်ငံသွားဖို့နေနေသာသာဒီဆက်ကံမှာဖြစ်တဲ့ယုံနဲ့နောက်ဆက်ကံတောင်ပြောင်းပြီးတော့ရပ်ပြီးတော့ပြောင်းသွားတော့မနေနိုင်ပဲဒီဆက်ကံမှာပဲပြည့်ရပါတယ်လို့ကိုယ်တိုင်ကိုယ်ပိုင်ညာနဲ့သိလာပြီတဲ့အဲ့ဒီလိုသိတော်မှဘုရားကိုအားကိုးတဲ့စိတ်တွေတရားကိုယုံကြည်တဲ့စိတ်တွေသံဃာကိုယုံကြည်တဲ့စိတ်တွေယိမိမိရင်ထဲမှာတိုးတက်ရလာလေပြီတရားမြင်လေဖရာအာဟုလေတရားအာဟုလေတရားတွေသိလာလေဖရာယေရှုတရားယေရှုသံဃာယေရှုတွေသိလာလေပဲအဲဒီလိုမှကိုယ်တွေညာမြင်ခန္ဓာတွေသိပြီးတော့အာမထုဝသိရင်သူများပြောသံကြားပါရဲ့ရှေခဲကျက်တူရွေးလိုပဲဘာမှမှလည်းမသိဘူးခန္ဓာတွေမှလည်းတွေ့မှမတွေ့ပဲအာမမထုပ်ပဲမတွေ့ရတော့သူများပြောသမ်းကြတာငေးပြီးတော့နားလာထောင်နေရတယ်ဟုတ်မှာပါဘဲလောက်ပဲယုံတော့ယုံကြည်ပါရဲ့ကိုယ်တိုင်ကိုယ်ပိုင်ညာဖြင့်သိသလားဆိုတော့မသိသေးပါဒါကြောင့်ဘုရားစင်တရားစင်သံဃာစစ်တွေကိုဝါဖြစ်ဖြစ်တွေကိုရှူရင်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 နဲ့ကြားတော့မုံလားရောမကြည့်ရင်တော့ဘူးမုံလာတော့ဖြစ်ဖြစ်တွေဆုံးသွားပါလေပါပူစီအေးသီးလှုပ်သီးတွေရှာမရပဲဖြတ်ဆိုရတယ်အဲ့ဒါဖြစ်ပြည့်ဆုံးတဲ့တန်ត្រာဝတ္တုခါကြီးရက်ဆဲသွားတဲ့နိဗ္ဗာန်ဝင်တာပါပဲဖြစ်ပြည့်နေတာယုံနံဒုက္ခအနိစ္စဒုက္ခအနတ္တဇတ်သိမ့်သွားလိမ့်ပြီရက်ပြလိုက်ပြီဆုံးပြလိုက်ပြီဒုက္ခတွေမီးတွေငြိမ့်ပြလိုက်ပြီတဲ့ဒါကြောင့်ဖြစ်ပြည့်တွေဇတ်သိမ့်နဲ့အင်းငိမ့်နဲ့ဗိမာန်နိဗ္ဗာန်ဆိုတဲ့ချမ်းသာကြီးကိုဖြစ်ပြည့်ဆုံးမှာပေါ်လာတဲ့နိဗ္ဗာန်ဆိုတဲ့အငိမ့်တာကြီးကိုဖြစ်ပြအတွင်းမြင်နေတဲ့ဝိပဿနာဉာဏ်ရဲ့အဆုံးမှာပေါ်လာတဲ့မညာဖို့ညာလို့ဖြင့်မြင်နိုင်ရပါစေသင်တို့မြင်ရသလိုဘုရားတရားတွေကိုလည်းမြင်ရလျောင်းသာသနာတော်အရေးတို့၏သာသနာကိစ္စဒုက္ခိစ္စသာသနာတောင်းကိုတောင်းအာယုံပြု၍အမှန်တရားကြီးပျောက်ကွယ်၍မသွားရလေအောင်လို့တဲ့နေရာမှာငါအံပေးလိုက်မယ်၊ကူညီလိုက်မယ်ဒီသာသနာတော်ကြီးမပြောက်ပါစေနဲ့မကွယ်ပါစေနဲ့ဖရာရှင်ကိုရောမြတ်လေးတင်ကြီးကဘာတသိမ့်နိုင်နိုင်ရှာမိပြီရလာခဲ့ရတာပေါ့ပေါ့လေးရလာရမှုလွယ်လွယ်လေးရလာရမှုလေးတင်ခြင်းနဲ့ကဘာတသိမ့်နိုင်နေပါရမီ7ပါးပြား30ဆင်းကြီး5ပါးစရိယာတရားတွေကိုမနာမနေအကျဉ်းချံချုပ်ကိုအထုတော်မူ၍ရလာခဲ့တဲ့အမှန်တရားကြီးတွေပျောက်ကွယ်၍မသွားရလေအောင်ငါတော်ငါတော်ဝင်ပဲဒီလိုကြုံတော့မှမကြိုက်ရင်ငါတယ်မိုက်တယ်သူမရှိတော့ဘူးဟဲ့လို့သဘောထားပြီးတော့သာသနာအရေးတို့အရေးသာသနာကိစ္စဒုက္ခိစ္စသာသနာတောင်းတို့တောင်းအာယုံပြုပဲသာသနာတော်အမြတ်ကြီးကိုအားပေးနိုင်ရတဲ့သာသနာပြုသူတော်ဇင်တွေအမြန်ဆုံးဖြစ်နိုင်ကြပါစေအမောမေတရဏံမေတရဏံဉာဏတိဉာဏတိသမံတရဏံကိသာမိသမံတရဏံကိသာမိတရားတော်မြရဏတိတရားတော်မြရဏတိဘုရားတပည့်ရောဤဘုရားတပည့်ရောဤအကိုရာစင်စေဖြစ်ပါသည်ဖရာဖရာတပည့်တော်အားကိုကျင့်တရားမှတပါကိုကျင့်တရားမှတပါ
ကိုသည့်တရားမှာတပါကိုသည့်တရားမှာတပါကိုစိတ်ထဲရောက်နေတဲ့တရားမှာတပါကိုသည့်တရားမှာတပါကိုစိတ်ထဲရောက်နေတဲ့အသိပညာမှာတပါကိုသည့်တရားမှာတပါကိုစိတ်ထဲရောက်နေတဲ့အကုသရာလည်းမရှိပါဘုရားအကုသရာလည်းမရှိပါဘုရားအာထာဇရာလည်းမရှိပါဘုရားအာထာဇရာလည်းမရှိပါဘုရားဒီညိုဇရာလည်းမရှိပါဘုရားဒီညိုဇရာလည်းမရှိပါဘုရားဒီကိုဇရာလည်းမရှိပါဘုရားဒီကိုဇရာလည်းကိုကျင့်ထားတဲ့တရားတော်ကိုကျင့်ထားတဲ့တရားတော်ကိုကိုသိထားတဲ့တရားတော်ကိုကိုသိထားတဲ့တရားတော်ကိုကိုစိတ်ထဲရောက်နေတဲ့အသည့်တရားတော်ကိုကိုစိတ်ထဲရောက်နေတဲ့အသည့်တရားတော်ကိုသံဃာရာစင်စေသံဃာရာစင်စေအာထာရာစင်စေသံဃာရာစင်စေမန္တရေဖြစ်ဤဟူ၍မန္တရေဖြစ်ဤဟူ၍တိတော်တို့စိတ်ထဲမှာတိတော်တို့စိတ်ထဲမှာတိတော်တို့ယင်ထဲမှာတိတော်တို့ယင်ထဲမှာမိဝဲစင်ကာမိဝဲမိဝဲအတိအမပြုလိုက်ပါဤမြတ်စွာဘုရားတိတော်တို့ယင်ထဲမှာလာခဲ့လားเนาะပါပါဘုရားသေသွားတော့လည်းအဖို့မပါသေသွားတော့လည်းအဖို့မပါသေသွားတော့တယောက်ထဲလားအဖို့ရင်းနဲ့လားတယောက်ထဲပါဘုရားဘယ်သွားကြမှာတို့မသိပါဘူးဘုရားအဲ့ဒါမှကြောက်เสียကဘယ်သွားမှလည်းမသိပါပါဘုရားတယောက်ထဲဘယ်သွားမှလည်းမသိပါဘုရားစဉ်းစားကြเนาะဝေတုံကလည်းတယောက်သေးပါဝေတုံကလည်းတယောက်သေးပါဒီမျိုးမိတ်ဆွေဘယ်သူမှမပါဒီမျိုးမိတ်ဆွေဘယ်သူမှမပါဤစီဥစ္စာဘာမှမပါဤစီဥစ္စာဘာမှမပါဤစီဥစ္စာတွေခင်ဗျားတို့ပါရဲ့လားမပါဘူးခင်ဗျာဝေလေးများ10ရာလောက်မျိုးပါသေးတယ်ပါဘူးခင်ဗျာအဲ့ဒီလူကြီးလေးများ10စာတဝိစာပါသေးတယ်ပါပါဘုရားဟောရပလာလေးပါပါဘုရားဟောအကုန်လုံးပလာတွေနော်ပါပါဘုရားသင်လည်းစဉ်းစားပါတွေးလေတွေးပါနော်ပါပါဘုရားသေသွားတော့လည်းတယောက်သေးပါသေသွားတော့လည်းတယောက်သေးပါဒီမျိုးမိတ်ဆွေဘယ်သူမှမပါဒီမျိုးမိတ်ဆွေဘယ်သူမှမပါနေတော့သေးမှသေးကြပါမလားသေးပါဗျာမောမေတရဏံမောမေတရဏံဉာဏာတိဉာဏာတိသမံတရဏံကိစ္ဆာမိသမံတရဏံကိစ္ဆာမိတရားတော်မြတ်ယရဏာတိတရားတော်မြတ်ယရဏာတိဘုရားတပည့်တော်ဤဘုရားတပည့်တော်ဤအာကိုရာစင်စေအာကိုရာစင်စေဖြစ်ပါသည်ဖရာဖြစ်ပါသည်ဖရာဖရာတပည့်တော်အားဖရာတပည့်တော်အားကိုကျင့်တရားမှတပါကိုကျင့်တရားမှတပါကိုသိတရားမှတပါကိုသိတရားမှတပါကိုစိတ်ထဲရောက်နေတဲ့တရားမှတပါကိုစိတ်ထဲရောက်နေတဲ့တရားမှတပါကိုစိတ်ထဲရောက်နေတဲ့အသိပညာမှတပါကိုစိတ်ထဲရောက်နေတဲ့အာကိုဇရာလည်းမရှိပါဘုရားအာကိုဇရာလည်းမရှိပါဘုရားအာထာဇရာလည်းမရှိပါဘုရားအာထာဇရာလည်းမရှိပါဘုရား
ရင်ညိုစရာလည်းမရှိပါဘုရား ဤကိုစရာလည်းမရှိပါဘုရားကိုကျင့်ထားတဲ့တရားတော်ကိုကျင့်ထားတဲ့တရားတော်ကိုကိုသိထားတဲ့တရားတော်ကိုကိုသိထားတဲ့တရားတော်ကိုကိုယ်စိတ်ထဲရောက်နေတဲ့အတိတရားတော်ကိုကိုယ်စိတ်ထဲရောက်နေတဲ့အတိတရားတော်ကိုဘာကိုရာစင်စေဘာကိုရာစင်စေအာထာရာစင်စေဘာကိုရာစင်စေအမှန်တကယ်ဖြစ်၏ဟူ၍အမှန်တကယ်ဖြစ်၏ဤတော်တို့စိတ်ထဲမှာဤတော်တို့စိတ်ထဲမှာဤတော်တို့ယင်ထဲမှာဤတော်တို့ယင်ထဲမှာမိဝစင်ကာမိဝစင်ကာအတိအမှပြုလိုက်ပါဤမြတ်စွာဘုရားအတိအမှပြုလိုက်ပါဤမြတ်စွာဘုရားသေးသွားတော့လည်းအဖို့မပါသေးသွားတော့လည်းအဖို့မပါသေးသွားတော့တယောက်ထဲလားအဖို့ရင်းနဲ့လားတယောက်ထဲပါဘုရားဘယ်သွားကြမှာတို့မသိပါဘူးဘုရားအဲ့ဒါမှကြောက်စရာဘယ်သွားမှလည်းမသိမှန်ပါဘုရားတယောက်ထဲဘယ်သွားမှလည်းမသိမှန်ပါဘုရားစဉ်းစားကြနော်ဝေတော့ငါလည်းတယောက်ထဲပါမျိုးမိတ်ဆွေဘသူမှမပါဘူးမျိုးမိတ်ဆွေဘသူမှမပါဘူးဤစီဥစ္စာဘာမှမပါဤစီဥစ္စာဘာမှမပါဘူးဤစီဥစ္စာတွေခင်ဗျားတို့ပါရဲ့လားမပါဘူးခင်ဗျာဝေလေးမြန်ဆယ်ရားလောက်မျိုးပါသေးတယ်မပါဘူးခင်ဗျာအဲ့ဒီလူကြီးလေးမြန်တစ်ထဲစားတဝက်စားပါသေးတယ်မပါဘူးခင်ဗျာဟောရဗလာလေးပါပါဘုရား။ဟောအကုန်လုံးဗလာတွေနော်။ပါပါဘုရား။ဆင်းလဲစဉ်းစားပါ။တွေးလေတွေးပါနော်။ပါပါဘုရား။သေသွားတော့လည်းတယောက်သေးပါ။သေသွားတော့လည်းတယောက်သေးပါ။ဒီမျိုးမိတ်ဆွေဘယ်သူမှမပါ။ဒီမျိုးမိတ်ဆွေဘယ်သူမှမပါ။နည်းနည်းတော့သေမှသေကြပါမလား။သေပါဘုရား။တယောက်သေးလားဖောနဲ့လား။ယောက်သေးပါဘုရား။အဲရတယောက်သေးပါသေးမမေစုတွေလိုက်ကြအောင်မလားလိုက်ပါဘူးခင်ဗျာလူမမလိုက်သူသေးငါဖို့ငါသေးသူဖို့ပေါ့နော်မှန်ပါခင်ဗျာသုတ်တန်ထည့်အောင်လိုက်ကြဒီစီဥစ္စာဘာမှမပါဒီစီဥစ္စာဘာမှမပါတကွာလုံးချာလိုက်တာမလို့ရမတိုက်ရမပေးရမကမ်းရမဆိုင်ရမသောက်ရနော်မှန်ပါခင်ဗျာသေတော့ပါသေးလားမပါခင်ဗျာအဲပြီးဒါကြောင့်တို့တို့လေးမှတ်ပစ္စည်းဥစ္စာတွေစုရင်သူများဖို့တဲ့မှန်ပါဗျာယခုတရားနာနေတဲ့ခန္ဓာကြီးတွေရအောင်လူခန္ဓာနှစ်ခန္ဓာပြမခန္ဓာသို့မဟုတ်လူခန္ဓာတစ်ထဲခန္ဓာတစ်ကြွယ်ခန္ဓာဘယင်ခန္ဓာဒီလိုခန္ဓာကိုယ်ကြီးတွေရအောင်စုရင်နဲ့ရမှာပဲတဲ့မှန်ပါဗျာရရင်မြေဩဇာကျွေးဖို့တဲ့ဗျာမှန်ပါဗျာအိုးယခုခန္ဓာမြေဩဇာကျွေးပလားကျွေးပါဗျာမကျွေးရသေးဘူးမှန်ပါဗျာ။ကျွေးမှကျွေးရပါ။ကျွေးပါဗျာ။နောက်တခါသိပြီးတော့လူဖြစ်ပြန်ပြီးတဲ့အဲ့ဒီခန္ဓာကိုဘာလုပ်မလဲ။ကျွေးပါဗျာ။အဲ့ဒီဒုတိယဘဝတခါသိတတိယဘဝမှာတထည်ကြီးဖြစ်ပြန်ပြီးတဲ့ဒီခန္ဓာဘာကျွေးမလဲ။ကျွေးပါဗျာ။မှန်ပါဗျာ။အဲဒါကမဟုတ်မြေဩဇာကြီးပဲကျွေးရမှာ။မှန်ပါဗျာ။အဲ့ဒီခန္ဓာတွေစုသည်များခန္ဓာတွေရသည်များဘာအတွက်တုံး။မြေဩဇာကြီး။မြေဩဇာကျွေးဖို့ကြီးပဲ။မှန်ပါဗျာ။ပစ္စည်းဥစ္စာတွေစုသည်များဘာဘု து အတွက်တုံးများပါဘုရားသူများအတွက်ဆံပါပါဘုရားသူများဆိုတာခင်ဗျားတို့သိရလားသိပါဘူးဆိုကိုကလွဲရင်ကိုကလွဲရင်သူများကြီးပဲသူများကြီးပဲဟုတ်ကိုကလွဲရင်သူများကြီးဆံပါပါဘုရားဟုတ်ဘူးလားဟုတ်ပါဘုရားကိုကလွဲရင်ကိုခန္ဓာလေးကိုပဲဒါကိုခန္ဓာကလွဲသွားရင်သူများတကားကြီးပဲဥစ္စာမှန်ပါဗျာမှန်သလားမှန်ပါဗျာစိတ်ထဲမှာရှင်းရင်ရှင်းပါဗျာဩ
ခင်ဗျားတို့စိတ်แท้မရှင်တို့စိတ်แท้ရှင်တို့စိတ်แท้အရှင်းအလင်းဓာတ်တွေလိုခြင်းလို့အသိလိမ်မှာပညာတွေလိုခြင်းလို့တရားလာဝင်တရားလာအားထုတ်ကြလားမဟုတ်လားမှန်ပါပါခင်ဗျာအဲစိတ်แท้အလိမ်မှာပညာတွေထည့်ပေးလိုက်ပြီမှန်ပါပါခင်ဗျာယူသွားကြပြီတော့မှန်ပါပါခင်ဗျာပညာသာအားကိုးရမဟုတ်လားမှန်ပါပါခင်ဗျာအလိမ်မှာအသိပညာအားကိုးရမှာမဟုတ်လားမှန်ပါပါခင်ဗျာဒါရတွေကတော့အားကိုးစရာတခုမှမရှိပါဘူးရှိပါရဲ့ဘုရားမွေးတော့ကလေတယောက်သေးသေးသွားလေလေတယောက်သေးဘယ်သူမှပါဘယ်သူမှကိန်းနေနေဘယ်သူမှကူနိုင်တာဘယ်သူမှထူနိုင်တာမဟုတ်ပါဘူးမှန်ပါဗျာရှင်းမလားရှင်းပါဗျာကဲဒါကြောင့်မလို့သူများတကားတွေဟာသူများတကားတွေဟာကိုအားကိုးရမဟုတ်ပါကိုအားကိုးရမဟုတ်ပါဈစ်စီဥစ္စာယရဏာဈစ်စီဥစ္စာယရဏာကိုအာကိုရာမဟုတ်ပါကိုရာနာရာအာကိုရာကိုသီလာရာအာကိုရာကိုသမာဓိရာအာကိုရာကိုပညာရာအာကိုရာကိုရာနာကိုအာကိုပါသီလာကိုအာကိုပါသီလာကိုအာကိုပါဘောသမာရိကိုအာကိုပါဘောသမာရိကိုအာကိုပါဘောပညာကိုအာကိုပါဘောပညာကိုအာကိုပါဘောကိုကိုသာအာကိုရာဘောကိုကိုသာအာကိုရာကိုခြင်းတရားကိုအာကိုပါကိုခြင်းတရားကိုအာကိုပါကိုခြင်းတရားကကိုယ်ကိုဆောင်းလျှောက်မယ်သူများကျင့်တဲ့တရားသူများဆောင်းလျှောက်မယ်မှန်ပါဗျာသူရှိတဲ့ပစ္စည်းသူသုံးကိုရှိတာကိုသုံးတယ်လို့ပေါ့မှန်ပါဗျာရှင်းမလားရှင်းပါဗျာဒီဒါတိကျမှတ်ကြပြီတော့တဲ့ဗျာကဲလက်ကလေးတွေချထားပြီးတော့ရိုးရိုးသေးသေးနားယူရမယ်ဒီကနေ့တက်6ပါးဟောရမယ်တဲ့ဒုက္ခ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 ဟောတဲ့ပုဂ္ဂိုလ်နဲ့ဒုက္ခနားတဲ့ပုဂ္ဂိုလ်နဲ့ဒုက္ခအထုံနေရတာလေဒုက္ခသုံးတဲ့ကုန်းဒုက္ခကြီးပါပဲဒုက္ခကြီးပါပဲအနာဘလိုထိုင်ပြီးတော့မျက်လုံးလေးမိတ်ပြီးတော့ယူသေးသာနာဝကြပြီးတော့ဘုရားဒိဋ္ဌိနုဘာနေဘုရားသံတေနုဂတိဒေသံသဘာဝဓမ္မနာနာမမတ္တံနာနာယတိဘုရားဒိဋ္ဌိအရှင်လောကရကရာဒီဥသောနေမင်းကြီးပေါ်ထွန်းထပေါ်၍မလာခဲ့သည်ရှိသောဘုရားဒိသေဘုရားဒီဥသောနေမင်းကြီးသည်ဝါအရှေလောကမှာပေါ်ထွန်းထပေါ်၍လာသောနေမင်းရင်တွင်တူတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အနုဘာနေလူပြင်းလောကကြီး၌ဘုရားဘုရားဘုရားရဲ့လိုပွင့်ထွန်းပေါ်ပေါ်၍မလာခဲ့သည်ရှိသောဘုရားဆံနဲ့အရှင်လောကရာမှာပေါ်ထွန်းထပ်ပေါ်လာခဲ့တဲ့လာမင်းကြီးနဲ့တူတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးသည်အနုကတေလူပြည်လောကကြီးမှာဖျားရဲလို့မပွင့်မပေါ်ခဲ့သည်ရှိတော်ဒေသံသဘာဝသဘာနံမျက်စိနဲ့မမြင်ရကိုင်ပြဆွဲပြလို့မရတဲ့ဓာတ်သဘောသဘောတရားစိတ်အကောင်းလည်းမရှိပူရာအကောင်းထဲလည်းမဟုတ်အေးတဲ့သဘောလေးအကောင်းထဲလည်းမရှိလေဒီလေးကလုံမဲ့ပြပဲပြောလို့လည်းမရလေးကဝါဝါပြင်းပြင်းလည်းပြောလို့လည်းမရဒေသံသဘာဝရမဏထုယုံနာဆိုတဲ့သဘာဝတရားတို့ဤနာမမတ္တံသဘာဝတရားတို့ဤနာမမတ္တအမိလေးကိုတောင်းများနာမမတ္တယခုယောဂီတို့ခန္ဓာတွင်ညာသွင်း၍ကြည်ရတော့သိတာကနံအကောင်ထဲမဟုတ်အကောင်ထဲမရှိအကောင်ခဲမဟုတ်ကံပြရစရာမရှိသိစင်ရပူတဲ့သဘောအေးတဲ့သဘောတွေကလည်းယုံကံပြရစရာမရှိဒါပေမဲ့ကိုယ်ခန္ဓာနဲ့ကိုယ်ညာနဲ့သိနေပြီဩတို့ထင်တာကအကောင်အတုံးအခဲငါးကောင်သူကောင်ဘယ်လိုထင်နေတယ်ဘယ်မလဲအကောင်ထင်လေရှာမရပါလားလို့သမောင်းဝါဓမ္မသဘောတရားတွေကိုကိုယ်တိုင်ကိုယ်ပိုင်ညာဖြင့်ယခုခန္ဓာထဲမှာတွေ့ကြလေပြီအကောင်းမဟုတ်ဘာကလားအတုံးခဲမဟုတ်ဘာကလားအကျိတ်နမိမရှိဘာကလားအထီးမှမဟုတ်ဘာကလားဆိုတာသိကြလေပြီ
အဲ့ဒီလိုကိုရင်းမှာကိုညာနဲ့နှွင့်ပြီးတကားလားကိုပိုင်သိဖို့နေနေသားသားဘုရားတွေမပွင့်ခဲ့တော့လောကသားတွေနာမမတံရုပ်ဆိုတဲ့နာမည်နာမ်ဆိုတဲ့နာမည်အဲ့ဒီလိုနာမည်ကလေးတွေကိုတောင်းပြန်နာနာယတိဟောမယ်ပြောမယ်ပြမယ်ပုဂ္ဂိုလ်ရူပုဂ္ဂိုလ်မြတ်တွေမရှိတဲ့အတွက်လူနာပြန်မှာတတ္တဝါခေါ်ကြတဲ့အမိုက်အမဲတွေမှာမသိနိုင်ပဲရှိကြရလေတော့သတိကိုခန္ဓာမှာပါတွေလဲလူဓာတ်ခွဲလို့ကြည်လိုက်တော့မြေဓာတ်တွေမိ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 ဓာတ်တွေအပေါအရာတွေအပေါအရာတွေဤငါတွေကယုတ်တရားဤငါတွေကယုတ်တရားသိတဲ့စိတ်ကနန္တရားသိတဲ့စိတ်ကနန္တရားယုတ်နဲ့နန်းနှစ်ခုတွဲယုတ်နဲ့နန်းနှစ်ခုတွဲယုံနဲ့နန်းနှစ်ခုတည်းယုံနဲ့နန်းနှစ်ခုတည်းယုံနဲ့နန်းနှစ်ခုပဲယုံနဲ့နန်းနှစ်ခုပဲဟောကိုယ်ခန္ဓာထဲမှာဒါပဲရှိတယ်တဲ့ဗျအဲ့ဒါကအပေါ်မရှိဘူးတဲ့နော်မှန်ပါဗျာကိုယ်ခန္ဓာကိုညာနဲ့သိရင်သူများခန္ဓာလည်းသိနိုင်ပါ၏မှန်ပါဗျာအလုံးဒါမျိုးတသားတည်းဖြစ်ရမယ်ယောဂီလူမှန်ပါဗျာဒီဆက်ကြပါလားကမ္ဘာလောကဓာတ်ကြီးကတသားတည်းတသားတည်းတပည်တညီတည်းဖြစ်ရမမအဲ့ဒါမှဓာတ်ပေါက်အမြတ်ရောက်မယ်ကိုယ်ခန္ဓာမလဲ6ပါးသူခန္ဓာမလဲ6ပါး6ပါး6ပါးချင်းပေါင်း6ပါးပေါ့လူတိုင်းလူတိုင်းရဲ့ခန္ဓာမှာ6ပါးလူတွေပေါင်းတော့6ပါးပေါ့နတ်ပြည်ပြမပြည်နတ်တွေပြမတွေအကုန်လုံးသူတို့မလဲ6ပါး6ပါးဆိုတော့လူတွေနဲ့တွေပြမတွေအကုန်လုံးပေါင်းလိုက်တော့လဲ6ပါးပဲပေါ့မမဟောတပါးတည်းညီရမယ်เนาะမမအပယ်လေးပါးမှာရှိကြတဲ့အယေသာငရေသမီးတိရိစ္ဆာန်မျိုးမျိုးပိတ္တာသူရကယ်တို့ရဲ့ခန္ဓာမှလည်း6ပါးပဲမှန်ပါဗျာ။ဒါဖြင့်33ပုံရှိရှိမြားသရဝါတွေအကုန်ပေါင်းရစို့6ပါးမှန်ပါဗျာ။ဒါဖြင့်လူဆိုတာဘာခေါ်တာပါလဲ။ဓာတ်6ပါးပါဗျာ။ဟောဓာတ်6ပါးကိုလူခေါ်တာမှန်ပါဗျာ။နတ်ဆိုတာဘာကိုခေါ်တာလူဓာတ်6ပါးပါဗျာ။ယမာဆိုတာဘသူခေါ်တာလူဓာတ်6ပါးပါဗျာ။ဟောတိရိစ္ဆာန်ဆိုတာဘာကိုခေါ်တာလဲ6ပါးခေါ်တာပါဗျာရေကြီးရေရေတွေလေတွေမိတွေအပေါင်ကြားတွေစိတ်တွေပေါင်းတွဲခဲနေတဲ့ဒီအစုအခဲကြီးကိုလူတဲ့နတ်တဲ့မြန်မာတွေလို့နာမည်တက်ခေါ်တာကိုမှန်ပါဗျာအဲ့ဒီလူတိုင်းမြန်မာသရဝါဆိုတဲ့နာမည်တွေဖယ်လိုက်စမ်းဟေ့ပါကြမ်းလဲ6ပါးပါဗျာတပြေးတဲ့ညီတပါးတဲ့ညီတစားတဲ့ဖြစ်ရမည်မှန်ပါဗျာရှင်းမလားရှင်းပါဗျာအဲ့ဒါမှဓာတ်ပေါက်တယ်လို့ခေါ်တယ်။မှန်ပါဗျာ။တသားတွေစားတွေဖြစ်စေရမယ်နော်။မှန်ပါဗျာ။ကိုယ်ခန္ဓာမှာပါတယ်လေလို့ကိုယ်ခန္ဓာမှာပါတယ်လေလို့ဓာတ်ခွဲလို့ကြည်လိုက်တော့ဓာတ်ခွဲလို့ကြည်လိုက်တော့မြေဓာတ်တွေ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 လေဓာတ်တွေမြေဓာတ်တွေပေါအရာတွေပေါအရာတွေဟောမြေကြီးတွေလည်းရှိတယ်တဲ့ခင်ဗျားတို့ခန္ဓာကိုယ်ထဲမှာပါပါဗျာရေတွေလည်းရှိတယ်ပါပါဗျာလေတွေလည်းရှိပါပါဗျာမီးတွေရှိပါတယ်ပါပါဗျာမီးဆိုတာပူလာအေးတာအခုပူလိုက်တာအေးတယ်ရှင်းရှင်းချင်းချင်းမိုးလည်းပါတယ်ကန်ဖြစ်ချင်တိုင်းဖြစ်နေဥရူရာသီတွေလည်းတလကြန်နော်ပါပါဗျာဟောပြချင်တဲ့ဘုံပျက်စီးချင်တဲ့ပျက်စီးပြီးတော့ပျက်စီးတာပေါ့ယောဂီတို့တလောကလုံးတကူအကြီးဆုံးဘုသူလဲလို့မေးရင်ယောဂီတို့မှတ်တာစိတ်လိမှန်ပါဗျာဤဆက်ကြပါလားကမ္ဘာလောကကြီးတကူလုံး ਨੇ တကူအကြီးဆုံးဘုံအကြီးဆုံးအာနာအကြီးဆုံးအာနာအရှိဆုံးဘုသူလဲဆိုစိတ်မှန်ပါဗျာအဲတကူအကြီးဆုံးသူပဲသူ့တဲ့တကူကြီးတဲ့ဘုသူဒီကမ္ဘာလောကကြီးမရှိတော့ဘူးလို့တလောကလုံးသူစီမံနေတာနော်မှန်ပါဗျာသူ့အလိုလိုက်နေကြတယ်ခင်ဗျားတို့သူ့အလိုလိုက်သူ့အကြိုက်ပါသူစီမံနေမြခန်းနေကြရသည်မှန်ပါဗျာအဲ့ဒီစိတ်ကကောင်းမကောင်းနှမျိုးရှိမှန်ပါဗျာစိတ်ကောင်း
ိတ်မကောင်းပါဗျာမှန်ပါဗျာစိတ်ဖြူနဲ့စိတ်မဲပါဗျာမှန်ပါဗျာစိတ်အေးနဲ့စိတ်ပူပါဗျာမှန်ပါဗျာဟုတ်မျိုးပဲရှင်အဲ့ဒါကုသိုလ်အကုသိုလ်သာလို့ပြောလိုက်တယ်နော်မှန်ပါဗျာအဲ့မကောင်းတဲ့စိတ်ကမကောင်းတဲ့ရောက်ဖန်ပြီးတော့တာပဲကောင်းတဲ့စေကကောင်းတာလေးလျှောက်ပြီးတော့စေခိုင်းနေတိုက်တွန်းနေနှိုးစော်တယ်နော်မှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ဟောပါနေတာပါတဲ့မကောင်းတဲ့စိတ်ထားသည်မကောင်းတဲ့စိတ်ထားသည်စိတ်ထားတမန်မြတ်တာမှန်ပါဗျာဒါပေမဲ့စေမထားတတ်ရင်ရှုံးတော့ပေါ့မှန်ပါဗျာစိတ်ထားတတ်ရင်ရှုံးပါတယ်ဗျာမထားတတ်တော့ရှုံးပါတယ်ဗျာအဲမြတ်တော်ရှုံးဉာဏ်သလားမြတ်ချာမြတ်ပါပါဘုရားစိတ်ထားတတ်မှမြတ်မှာမှန်ပါဘုရားအဲမထားတတ်ရင်ရှုံးမယ်မှန်ပါဘုရားရှုံးလာခဲ့တာသာသနာလုံးကရှုံးလာခဲ့တာမှန်ပါဘုရားအခုသာသနာတော်ကြီးနဲ့ဘုရားရဲ့ဆုံးမတော်နဲ့တွေ့တော့မှုစိတ်ထားတတ်ရင်တတ်နှုတ်ဖို့ရင်ရှုံးမြဲရှုံးနေဦးမယ်မှန်ပါဘုရားအရှုံးနဲ့လက်ဆတ်တတ်တဲ့ဘုရားဖြစ်သွားလိမ့်မယ်နော်မှန်ပါဘုရားမကောင်းတဲ့စိတ်ထားသည်မကောင်းတဲ့စိတ်ထားသည်တူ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 မှာကိုစိတ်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 လို့နှမျိုးပဲရှိတာကိုမှန်ပါဘုရားဒီစိတ်ကလေးတွေကောင်းမကောင်းနှမျိုးရှိတယ်မှန်ပါဘုရားမကောင်းတဲ့စိတ်ထားသည်မကောင်းတဲ့စိတ်ထားသည်ကိုစိတ်ထားရှိတဲ့သူကိုကိုစိတ်ထားရှိတဲ့သူကိုယုံမှဆိုးဝါယုံမှဆိုးဝါအောင်တန်းသာဖြစ်အောင်လုပ်တတ်၏အောင်တန်းသာဖြစ်အောင်လုပ်တတ်၏အောင်တန်းသာဖြစ်အောင်ဘယ်သူလုပ်တယ်ဘုရားမကောင်းတဲ့စိတ်ဘုရားဘယ်သူမှလုပ်ပေးတာမဟုတ်ဘူးဘုရားဘုရားဟောမကောင်းတဲ့စိတ်ကလုပ်တာဘုရားမြင့်မြတ်တဲ့စိတ်ထားသည်မြင့်မြတ်တဲ့စိတ်ထားသည်ကောင်းမြတ်တဲ့စိတ်ထားသည်ကောင်းမြတ်တဲ့စိတ်ထားသည်ကိုယ်စိတ်ထားရှိတဲ့သူကိုဘုရားဘုရားမြင့်မြတ်ကောင်းသာမြင့်မြတ်ကောင်းသာအထက်တန်းသာဖြစ်အောင်လုပ်တတ်၏အထက်တန်းသာဖြစ်အောင်လုပ်တတ်၏ဟုတ်တို့အထက်တန်းသာနတ်တဲ့နတ်သားမြန်မာတဲ့နတ်သားတွေဖြစ်အောင်ဘယ်သူကလုပ်ပြီကောင်းပါဘူးဘုရားဟောကောင်းတဲ့စိတ်ကလေးကလုပ်ပြီဘုရားရှင်နဲ့ကောင်းတဲ့စိတ်ကလေးကဘုရားဝင်းနေတော့ကောင်းတာပြောလိုက်ဟဲ့ तू ကခိုင်းတယ်ဘဇက်ကကောင်းတာပြောတာပေါ့အမှန်ပါဗျာ။ညနေမှာစေကောင်းလေးရှင်နေတော့ကောင်းတာလုပ်ပါလို့စေကောင်းလေးကပြောတော့ဒီကိုကြီးကကောင်းတာလုပ်တယ်။အမှန်ပါဗျာ။ကောင်းတာပြောကောင်းတာလုပ်ကောင်းတာကြံတော့ကောင်းတာတွေဖြစ်ရတယ်ကောင်းတာတွေကြရကောင်းတာတွေမြင်ရတာပေါ့။အမှန်ပါဗျာ။ဘူရောနောင်ပါနော်။အမှန်ပါဗျာ။ညနေကစိတ်ကရုပ်မာနေတော့စိတ်မဲစိတ်မဲစိတ်မလိမ်မာတော့ဒါမကောင်းတဲ့စိတ်ကဆဲလိုက်ဟဲ့ခိုးလိုက်ဟဲ့တိုက်ချီးဟဲ့ตัดไล่ปาละจิ่งไล่ปาละติกะคายนาเอยมามาครับเออดิปะสักกะชอบเปียวลุกกูกูยี่อ่ะชอบลุกกုံยอมาครับเอ้ยย่อไม่ก้าวน่ะดิลุกดอไม่ก้าวน่ะดิผิดกုံดอน่ะบ่มาครับရှင်းมะล่ะရှင်းมาครับแกถ้าจังบ่ลุกไม่ก้าวน่ะก็แลกู้สิทธิ์เป้มาครับก้าวน่ะก็แลกู้สิทธิ์เป้กู้สิทธิ์กะกูเปลี่ยนพี่รอสีมันดออีมาครับရကယ်လို့မြင်မြင်ပါပဲတဲ့ငပြောပင်ဘယ်သူတတ်တယ်အသီးရတတ်တာဗျမှန်ပါဗျာကို့အပင်ကို့အသီးရတတ်တယ်ဆိုတော့အပင်ကမိခင်နဲ့တူတယ်အသီးကသားသမီးနဲ့တူတယ်မှန်ပါဗျာမိခင်ကသားရဲ့သမီးရဲ့ဖွားမြောက်ရတာမဟုတ်လားမှန်ပါဗျာဒီမှာလည်းပဲအပင်ကြီးကမိခင်နဲ့တူတော့ဒီအပင်ငပြောပင်ကနေပြီးတော့အသီးသီးလာလို့မဲ့ရင်လေးရောက်ကြရောဟောဗျာအပင်အရင်ကနေပြီးတော့အလီခံရအဖြတ်ခံအသက်ခံရတော့အဲ့ဒါကို့သားကိုအမိပြန်တတ်တာလို့မှတ်ကြပြီလားနော်မှန်ပါဗျာကိုရဲ့မကောင်းတဲ့လောဘစိတ်ဒေါသစိတ်မောဟစိတ်တွေကကိုယ့်ကိုညံ့အောင်ဖြင်းအောင်30တဘူမှာအဖြစ်အညာအပယ်လေးပါကြအောင်လူဖြစ်လေလူညံ့မိမ့်မှန်ဖြစ်လေမိမ့်မညံ့အယုတ်ဆိုးအကြီးတန်းဆင်းရဲမွဲတေးနတ်ဖြစ်လေနတ်အညာစားအောက်တန်းစားဖြစ်အောင်ဘယ်သူမှလှုပ်ထမလို့ကိုယ့်စိတ်ကကိုယ်ပြန်စီမံသည်ရှင်းမလားရှင်းပါပြီတရားခံခင်ဗျားတို့လိုက်ရှားမနေနဲ့တရားခံတကြမှာမူကိုယ့်ဘိုက်ထဲမှာရှိတယ်ရှင်းညာမလားရှင်းပါပြီအဲ့ဒါပဲအဲ့တော့ဒီစိတ်ကလေးလိမ့်မအောင်တပည့်တော်တို့ဘယ်လိုလုပ်ဆုံးမရမှာလဲဆိုတော့ဖရာရဲ့တရားနဲ့ဆုံးမှာပါရှင်းပါပြီသီလသမားတွေပညာနဲ့ဆုံးမှာပါလိမ့်မမယ်ရှင်းပါပြီ
်ဗျာ။ဒါကြောင့်ယောဂီတို့ယခုတရားလာဝင်နေတရားအထုတ်ကြတဲ့တရားနာရဲဆိုတာမိုက်ဖူလားလိမ္မာဘူးလား။လိမ္မာဘူးပါဗျာ။ဘယ်သူလိမ္မာဘူးတော့စိတ်လိမ္မာဘူးပါဗျာ။စိတ်မလိမ္မာဘူးဆိုတော့စိတ်ကအမားနဲ့အမှန်သူမူဝေဘန္တဖူမှန်ပါဗျာအကောင်းအဆိုးအတိအကျသူမသိရှာဘူးမှန်ပါဗျာအယိုးနဲ့အသားကွဲကွဲပြားပြားနားမလဲရှာဘူးမှန်ပါဗျာဒါကြောင့်မလို့ခင်ဗျားတို့တရားရိပ်သာကြီးတွေလာပြီးတယ်လားတရားဝိညာဉ်တရားစင်ညာတရားနားကြတယ်ဆိုတာဩအယိုးနဲ့အသားကွဲကွဲပြားပြားသိဖို့အမားနဲ့မှန်ဝေဘန္တဖူအကြောင်းနဲ့အကျိုးအကောင်းနဲ့ဆိုသိဖို့လာပြီးတော့ပညာယူကြတာပညာရှာမိကြတာသင်တန်းတက်ကြတယ်လို့မှတ်ရမယ်နော်မှန်ပါဗျာအဲ့တော့သင်တန်းပေးနေပါပြီတဲ့ယောဂီတို့နော်တေချာထည့်ပေးနေပါပြီရောက်အောင်သယူကြပြီတော့နော်မှန်ပါဗျာအခုတရားခံရှာပေးနေပြီမှန်ပါဗျာကိုကောင်းအောင်ကိုလှုပ်တာမှန်ပါဗျာကိုဖြင်းအောင်ကိုညှက်အောင်ကိုလှုပ်တာပဲဒါကအရာသုံးနဲ့ပြောရတာစာသုံးပေသုံးနဲ့တရားသုံးနဲ့ပြောရင်ကိုညှက်အောင်ကိုစိတ်ကလှုပ်တာကိုကောင်းအောင်ကိုစိတ်ကပဲလှုပ်တာဟောဒါကစာသုံးပေသုံးနဲ့ပြောရရှင်းမလားရှင်းပါပါသဘောပေါက်ကြလားပေါက်ပါပါခဲပေါက်ရင်ဒီမှန်တာလေးတွေမပြောက်စေနဲ့မျက်ခြေပြမခံနဲ့အဖြစ်ဘဝအညံ့ဘဝကဒါမှလွတ်သွားလိမ့်မယ်နော်ရှင်းမလားရှင်းပါပါဘုရားအဲဒါကြောင့်ဘုသူမအာမကုနဲ့တရားအကုနော်မှန်ပါဘုရားဒီတရားကလည်းကိုချင်းတရားကိုသိတရားမှန်ပါဘုရားကိုကိုယ်တိုင်အာထုလို့ကိုပိုင်ညာနဲ့ယခုလိုနာကြတဲ့အခါမှာပြိလိုက်တဲ့အသိပညာအလိမ္မာတရားနော်မှန်ပါဘုရားအဲ့ဒါအကုရမှမှန်ပါဘုရားတရားနာလာတာအသိလာချတယ်ပြိလိုက်တဲ့အသိယူသွားရတယ်မှန်ပါဘုရားယူသွားပြီးတော့မျက်ခြေပြမခံနဲ့ခဏခဏပြန်စဉ်းစားငါဆိုးအောင်သူမလို့တော့ငါစိတ်ပဲမှန်ပါဗျာငါကောင်းအောင်လို့မလဲငါစိတ်ပဲမှန်ပါဗျာငါစိတ်ညံ့ရင်တော့ငါတော့ညံ့ဦးမှာပဲမှန်ပါဗျာငါစိတ်ကောင်းမှငါကောင်းမှပါကလားမှန်ပါဗျာအများများအလန့်လန့်သုံးသပ်ရတယ်ဆင်ခြင်ရတယ်မှန်ပါဗျာနာပြီးပြောက်မလုံးနဲ့နော်မှန်ပါဗျာနာပြီးရင်ညံထဲမှာအသည့်ရောက်နေပါစေအသည့်တွေထဲ့ပေးနေတာနော်မှန်ပါဗျာကဲရအောင်ယူရအောင်ရအောင်ယူဒါဖြင့်ဩလောကကြီးဟဲ့တကူအကြီးဆုံးကစိတ်ပဲမှန်ပါဗျာလောကကြီးလောကသားတွေလူနာပြမသရဝါတွေအမျိုးမျိုးသောသရဝါတွေကောင်းအောင်လုပ်တာလဲသူပဲမှန်ပါဗျာမကောင်းအောင်ဆိုးအောင်ညံ့အောင်ဖြင်းအောင်မွဲအောင်ငှောက်အောင်ပြတ်အောင်လုပ်တာလဲဒီစိတ်ပဲမှန်ပါဗျာရှင်းညာရှင်းပါဗျာတိုင်းဒါဖြစ်ရင်ဒီစိတ်ကလေးကောင်းဖို့ဒီစိတ်ကလေးမှန်ဖို့ဒီစိတ်ကလေးလိမ္မာဖို့အရေးမကြီးဘူးလားအရေးကြီးပါတယ်ဗျာစိတ်အရေးကြီးတာပါမှန်ပါဗျာစိတ်လိမ္မာမှာစိတ်လိမ္မာမှာရုပ်သက်တာမဲ့ရုပ်သက်တာမဲ့စိတ်မလိမ္မာရင်စိတ်လိမ္မာရင်ရုပ်နာလိမ့်မယ်ရုပ်နာလိမ့်မယ်ဟုတ်စိတ်မအေးစိတ်မအေးရုပ်ခွဲဖြစ်လိမ့်မယ်ရုပ်ခွဲဖြစ်လိမ့်မယ်ကြောက်เสียကြီးเนาะမှန်ပါဗျာစိတ်လိမ်မာဆိုဒီစိတ်ကလေးကကုသိုလ်နဲ့ပေါင်းတယ်သီလနဲ့ပေါင်းတယ်သမာဓိနဲ့ပေါင်းတယ်ပညာနဲ့ပေါင်းတယ်အလောဘအရောသအမောသူတော်ကောင်းတရားတွေနဲ့ပေါင်းတော့စိတ်ကလေးကစိတ်အေးကလေးစိတ်ဖြူလေးစိတ်ကောင်းလေးမြင့်မြတ်တဲ့စိတ်ကလေးသနာတတ်တဲ့ကျင်နာတတ်တဲ့စိတ်ကလေးလူချင်းတန်းချင်းပေးချင်းကန်းချင်းနဲ့စိတ်ကလေးတရားနာခြင်းနဲ့စိတ်တရားအထုခြင်းနဲ့စိတ်ကလေးဆိုစိတ်ကောင်းလေးတွေဖြစ်လာတာပေါ့မှန်ပါဗျာအဲ့တော့ဒီစိတ်ကလေးလိမ်မာတော့ကောင်းတာတွေနဲ့ပေါင်းကောင်းတာတွေမျိုးကောင်းတာတွေလို့တော့ယောဂီတို့ဟောကောင်းတာဖြစ်ရတော့မယ်မှန်ပါဗျာအဲတရားလဲမနတရားလဲအမထုကောင်းနေဆိုတဲ့ဆိုလဲဘာမှမမသိကိုရှိတာလေးဟုတ်လာပြီထင်ပြီးတော့မင်းပြီးတော့တွေ့ပြီးတော့တာပြီးတော့တရားနိုင်မှမသိလူဟာတရားပြရကံမှမသိဥပုသရင်ဆောင်သွားမှလည်းမသိလူကြီးသူမှရိုတရားမှလည်းမသိမေတ္တာစေရနာထားမှလည်းမသိကုညာမှဆောင်ရှောင်မှလည်းမသိငါဟာမှငါဟာအာမငါနဲ့တခါတည်းမာနတွေတက်ဒေါသတွေထွက်မောဟတွေဖက်နေတော့ယောဂီတို့စိတ်မိုက်ပေါ့။အဲ့ဒီစိတ်မိုက်ကပဲတဲ့ဗျခွေးဖြစ်အောင်နွားဖြစ်အောင်ငါဖြစ်အောင်ဖားဖြစ်အောင်အပေရအောင်သူပဲပဲဆောင်ရွက်မှာသူပဲစီမံမှာပဲ။ဒါကြောင့်ဒီစိတ်ကလေးလိမ်မာဖို့အခုတရားဝင်တရားစင်ရတရားနာကြတော့အလိမ်မာပေးနေတယ်နော်။ဒီစိတ်ကလေးလိမ်မာမှဒီကိုယုတ်ကြည်သက်သာမယ်နော်မှန်ပါဗျာဒီဘဝမှာဒီလူဘဝရနေတော့ခင်ဗျားတို့ကလူခန္ဓာလူယုတ်ရနေတာကိုမှန်ပါဗျာ
ဘွေးဘဝရောက်တယ်ဆိုရင်ဒီခန္ဓာကဒီဘဝသေးရင်ဒီအကောင်ကြီးကထားမခဲ့ရမှာဒီစိတ်ကလေးကဒီခန္ဓာနီးလေးမှာမကောင်းတဲ့အယုံတွေပေါ်လာပြီးတော့မကောင်းတဲ့တရားတွေကဒီစိတ်ကလေးကိုခွေးပြဲတန်တေးခွေးရဲ့တအိမ်တွေကိုပို့လိုက်တော့ကြဲခွေးသွေးသွားလဲမိလဲမိရောခေါ်ဖွာလာတော့ခွေးမခွေးရီခွေးမလေးဟောခွေးရုပ်ပြောင်းလာရောဗျာအဲပြီးရောပြီးခွေးရုပ်ဖြစ်လာနော်အဲ့တော့ယုံနာတယ်တဲ့စိတ်မလိမ္မာလို့ယုံနာရတာမဟုတ်လားအယံစိတ်လိမ္မာမစိတ်လိမ္မာမယုတ်တာမေယုတ်တာမေစိတ်မလိမ္မာယင်စိတ်မလိမ္မာယင်ယုတ်နာလိမ္မေယုတ်နာလိမ္မေစိတ်မအေစိတ်မေယုတ်ခွဲဖြစ်လိမ္မေယုတ်ခွဲဖြစ်လိမ္မေများများကြီးသတိပေးလိုက်ပါရဲ့နော်များများကြီးသတိပေးလိုက်ပါရဲ့သတိရကြပါတော့သတိထားကြပါတော့ကိုယ်စိတ်ကလေးတွေကိုပြင်ကြပါတော့သူတော်ကောင်းတရားတွေနဲ့ပေါင်းကြပါတော့လို့နော်ဘုရား gain ဒါကြောင့်ဒီကနေ့ဟောရမှာကတော့ဓာတ်6ပါးဆိုတော့ဓာတ်6ပါးတခြားမဟုတ်ပါဘူးရွက်ကုရပထူအဘောဒေသောဝါယောအာကာသဝိညာဏဒီ6ပါးပါပဲနော်ဘုရားရွက်ကုရထပ်ပြန်တဲလဲကြားပြီးတော့နာပြီးတော့နေတဲ့ဓာတ်6ပါးမဆမ်းပါဘူးဗျာမြေရေလေမိအာကာသဝိညာဏမဟုတ်လားရည်ဆိုတော့မာရက်သဘောမာရက်တရည်ဆိုတော့ခွဲစည်းတဲ့သဘောမိဆိုရင်ပူးတဲ့အေးတဲ့သဘောပေါ့မမပါဗျာလေးဆိုရင်ကန်တိုးတွန်းတိုက်ခတ်တဲ့သဘောပေါ့မမပါဗျာအာကာသဆိုတာကအပေါက်အခေါင်းအကြားတွေအာကာသခေါ်တော့ရကြီးလိုခန္ဓာကိုယ်မှာနှခေါင်းပေါက်တွေနားပေါက်တွေဥကောင်းပေါက်ဝန်းကောင်းပေါက်ကျင်ကြီးပေါက်ကျင်ငယ်ပေါက်ချွေးပေါက်တွေတကူလုံးအပြည့်ရှိပါတယ်အပေါက်အခေါင်းတွေလေးအဲ့ဒါအာကာသတတ်လို့ခေါ်တဲ့မမပါလူလို့ခေါ်တော့ဒီကိုကြီးတကောင်လုံးလူကောင်ကြီးခေါ်တာမဟုတ်လားမှန်ပါဗျာလူကောင်လို့အခေါ်ခံရအပြောခံရအထင်ခံရအမှတ်ခံရအစွဲခံရတဲ့ဒီအကောင်ကြီးတဲမှာအပေါ့အခေါင်းတွေမပါဘူးလားမှန်ပါဗျာဒါဖြင့်အပေါ့အခေါင်းတွေကလည်းလူလို့အခေါ်ခံအတမုတ်ခံအထင်ခံရတဲ့သူတို့လည်းပါမှန်ပါဗျာပါဘူးလားမှန်ပါဗျာဒါဖြင့်အနာဂတ်မှာစိတ်ကောင်းမရှိဘူးလားရှိပါရဲ့ဗျာဒီစိတ်ကိုလည်းလူလို့အခေါ်ခံရမှန်ပါဗျာလူလို့အထင်ခံရအမှတ်ခံရအစွဲခံရတဲ့စိတ်လဲပါတယ်မှန်ပါဗျာအဲဒီလူခန္ဓာပါတယ်လဲလို့သေသေချာချာဓာတ်ခွဲကြည့်လိုက်တော့6ပါးစုမှန်ပါဗျာ6ပါးကဘာတော့ညေညေအတိဒါဝိညာဏဆိုတာစိတ်ဝိညာဉ်အတိပေါ့နော်မှန်ပါဗျာဘယ်နှပါးစုနေပါလိမ့်ဒါဖြင့်လူတိုင်းလူတိုင်း6ပါးနှစ်တိုင်းမြန်မာတိုင်း30ဘုံရှိမြတ်တော်ဝါတွေဟာခန္ဓာဝိညာဉ်နဲ့ကြည်လေတို့6ပါးစုကြည်ပေါ့မှန်ပါဗျာဒါဖြင့်ဓာတ်6ပါးလူခေါ်တယ်နတ်ခေါ်တယ်မြန်မာခေါ်တယ်နာမည်တခေါ်ကြတယ်နာမည်တွေဖြုတ်ဓာတ်6ပါးမှန်ပါဗျာတသားတယ်မြန်မာတော်လို့ဩလူတွေနဲ့တိမြန်မာတွေဆိုတာကဘာဝတ္ထုပညာရှိတွေကသုံးလို့ဆွဲလို့ခေါ်လို့ဖြစ်အောင်နာမည်တခေါ်ကြတာပညာတွေပဲဒီလူနတ်ပြောမှာအခေါ်ခံရတဲ့ကိုကောင်ကြီးဒီထဲမှာတကယ်ရှိတာကတော့ဓာတ်6ပါးတရားသဘော6ခု ဓာတ်6ခုအစုပါကလားအစုပါကလားလို့ယောဂီတို့မှတ်ပါတိပါယူပါတော့အဲ့ဒါအများအယူမဟုတ်ဘူးဖျားအယူအများသိတာမဟုတ်ဖျားသိတာအများသင်တာမဟုတ်ဘုရားညံတော်ကြီးနဲ့မြင်တာအဲ့ဒါမှမှန်တယ်ရှင်းမလားရှင်းပါတယ်ဟောဒါပြန်ယောဂီတို့ခန္ဓာကိုယ်ထဲမှာလဲတရဝါတိုင်းတရဝါတိုင်းတရဝါဖြုတ်ဓာတ်6ပါဟောတရဝါတိုင်းတရဝါတိုင်းခေါ်ခဏရဲ့ဒီအကောင်ကြီးကိုညံနဲ့စိတ်ခွဲကြည့်ပါလားဓာတ်နဲ့ဘူဒီဖြုံဒီကြောက်ဖြုံဒီတွေချက်တော်မယ်ဆိုတော့ဓာတ်နဲ့စိတ်တို့ကိုညာနဲ့ခန္ဓာကိုယ်ကြီးကိုစိတ်ကြည့်ပါလား6ပုံထွက်လာမှာပေါ့မှန်ပါဗျာ6ပုံကမြေတဘုံရေတဘုံမီးတဘုံအပေါ့ကြားရတဘုံအသိစိတ်ကတဘုံဟော6ခုပဲမှန်ပါဗျာအဲ့ဒီ6ခုကမပူပါဘူးမပူပါဘူးဗျာပူသေးလားမပူပါဘူးဗျာဒါပဲဒါဖြင့်ဓာတ်6ပါးကဘယ်လိုစခန်းပွားနေပါလိမ့်မလဲလို့ဆိုတော့ယောဂီတို့ဒီခန္ဓာကိုယ်6ပါးစုကြီးကိုသွားတယ်လာတယ်ထိုင်တယ်ထားတယ်ဆိုတော့လှုပ်တယ်ကိုင်တယ်ဆိုတာဟာ
ယောဂီတို့ဒါလေးကိစ္စလေးတောင်လေးကတွန်းတာလေလေးဘယ်သူခိုင်းမလဲတောကလုံးအုပ်စိုးနေတာကစိတ်ကအုပ်စိုးနေပါလေဒီခန္ဓာအုပ်ချုပ်နေတာစိတ်ကအုပ်ချုပ်နေမယ်နာကအုပ်ချုပ်နေမင်းလုံးနေပါလေလို့ပြောမှန်ပါဗျာသူကစီမံနာပေါ့မှန်ပါဗျာစိတ်ကစီမံနာပေါ့မှန်ပါဗျာထကျင်နာစိတ်ပါဗျာဩသူကအဲကြောင့်မှလေးရဖြစ်ပေါ်လာလေတွန်းတော့ဒီခန္ဓာကိုယ်ကြီးကထရတယ်မှန်ပါဗျာရှင်းမလားရှင်းပါဗျာထိုင်ကျင်နာစိတ်ပါဗျာဩသူနဲ့အစင်သိအောင်လေးကလည်းဖြစ်ပေါ်လာခဲ့ရမှန်ပါဗျာဘာကြောင့်လဲလို့ဆိုတော့စိတ်ကတလောကလုံးသူမင်းလို့သူအုပ်ချုပ်နေတယ်သူနိုင်ငံသူနယ်ပယ်မှာသူသဘောကြရုပ်တက်တွေအကုန်လိုက်ဖြစ်စေဟုတ်ကဲ့လားဟုတ်ပါပြီအခုကလာလူရဲ့အိမ်တော်ပရိဘောကအသုံးဆောင်နေလေအမျိုးမျိုးတွေအမျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးခစ်တွေဆန်ခစ်ပစ္စည်းတွေအမျိုးမျိုးပေါ်ပေါက်မလာဘူးလားပေါ်ပေါက်ပါပါဒါဘာကစီမံလို့ဒီလောက်ဆန်းကြေလာတာလို့စိတ်ဆန်းကြေတဲ့လောက်စိတ်စီမံတဲ့လောက်ယုတ်ကြီးကလိုက်လုပေးရတာမှန်ပါဗျာအနာကိုယုတ်ကြီးကလိုက်လုဆောင်ရွက်ပေးရတာမဟုတ်လားမှန်ပါဗျာဒီပုံစံမကြိုက်ဘူးဟိုပုံစံမှမှန်ပါဗျာဟောဒါဖြင့်ကဲယုတ်ကြီးကလိုက်လုမှန်ပါဗျာ3,000မကြိုက်ဘူး4,000မှမှန်ပါဗျာကဲဒါဖြင့်3,000နေဖြင့်4,000လုပေးဒီယုတ်ကြီးကလိုက်လုပေးရအဲ့ဒီလိုပဲစိတ်အလိုကြအတိုင်းလေးဓာတ်မြေဓာတ်မိဓာတ်ရေဓာတ်လေးဓာတ်မိဓာတ်မြေဓာတ်ရေဓာတ်လေးဓာတ်ဆိုတဲ့ဓာတ်ကြီးလေးပါးကစိတ်အလိုကြအတိုင်းလောကကြီးသူကဖန်သီးပေးရပါတယ်ရှင်းမလားရှင်းပါပါအဲ့ကြောင့်သွားလို့တဲ့စိတ်ဖြစ်တော့လေးတွေကသွားတဲ့ယုတ်ဖြစ်အောင်လို့လေးကစိတ်နဲ့အစင်သိအောင်သူကသွားလေးတွေဖြစ်ပြီးတော့သွားအောင်တယုတ်ကြီးတွန်းပေးရရှာဤကွေးကျင်တဲ့လေကွေးကျင်တဲ့စိတ်ကဖြစ်တော့ကွေးတဲ့စိတ်နဲ့အစင်တင့်သွားအောင်အံ့ကျသွားအောင်လေကလည်းကွေးလေတွေဖြစ်ပေါ်ပေးရတယ်မှန်ပါဗျာအဲ့ဒါခင်ဗျားတို့တွတ်တွကစိတ်မှလည်းမသိလေမှလည်းမသိရုပ်မှလည်းမသိတော့ငါကွေးကျင်လို့ငါကွေးတာလို့သွားထင်နေတာ ਉਹ မှန်ပါဗျာအထင်မှားငါထကြည့်လို့ငါထတာပဲမှန်ပါဗျာငါသွားခြင်းလို့ငါသွားတာငါအိတ်ခြင်းလို့ငါအိတ်တာငါထိုင်ခြင်းလို့ငါထိုင်တာပဲလို့အကုန်လုံးဓာတ်၆ပါးငါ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 ပဲငါပဲသူပဲလို့အထင်လွဲအထင်မှားနေတာမှန်ပါဗျာအမှန်ကတော့ဓာတ်၆ပါးအချုပ်ကစိတ်မှန်ပါဗျာစိတ်စီမံစိတ်စည်းစားစိတ်စီစီရင်စိတ်ခိုင်းတဲ့အတိုင်းတစ်ခုလုံးမှရှိရတဲ့မြေဓာတ်ရေဓာတ်လေဓာတ်မီးဓာတ်တွေကစိတ်နဲ့အစင်သက်အောင်လိုက်ပြီးတော့ပြုပြင်ပြီးတော့နေကြရတယ်ရှင်းမလားရှင်းပါပြီ။အကြောင်းယောဂီတို့ခန္ဓာကိုယ်ကြီးကိုကြီးတော်စီမံနေကြတာအသက်ရှိလို့လက်ကရှိလို့မဟုတ်ဘူးတဲ့ယောဂီတို့လက်မရှိဘူးလားလောကမှာရှိပါတယ်ဒီလက်ဒီတိုင်းသာဘယ်သွားမလဲလို့ကဲနွားတက်ပြီးတကလည်းကျွဲတက်ပြီးတော့သူ့ထားမယ်ဆိုရင်လေကျွဲနာနွားကယုံကြည်ရယုံသွားကြရောက်ကြရရောက်နေမှာအဲ့ဒီတော့ဒီလဲနဲ့ဒီနွားကိုမိမိအလိုရှိတဲ့စီရောက်အောင်ဆိုရင်လဲမောင်းတဲ့လူကအပေါ်ကတက်မောင်းရပါလိမ့်မယ်မှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီလဲမောင်းတဲ့လူကမောင်းတော့ကစဉ်းစားပြီးတော့ဒီလဲသွားခြင်းရသွားလို့ရမရပါဘူးဗျာဒီနွားကသူယုံခြင်းရယုံသွားလို့ရမှာမရပါဘူးဗျာဒါဖြင့်ဒီလဲရောဒီနွားရောဘသူအလိုကြတဲ့ဖြစ်ရမှန်ပါဗျာလဲမောင်းတဲ့လူရဲ့အလိုကြတဲ့ဖြစ်ရရဆိုရရမယ်၊ကွေ့ဆိုကွေ့ရမယ်။ပြေးဆိုပြေးရမယ်။ညာကွေ့ဆိုဒီလှဲကွေ့ရမယ်၊ဒီနွားတွေကွေ့ရလိမ့်မယ်။ဘယ်ဘက်ကွေ့ဆိုရင်ကောကွေ့ရပါဘူး။ဒါဘသူအလိုကြတဲ့ဖြစ်ရ။အဲ့ဒီရောက်ပြီးတော့ခန္ဓာကိုယ်ကြီးမှကြည့်လိုက်စမ်း။စိတ်ကလဲမောင်းသူပဲ။လေကနွားပဲ။ကြံတဲ့မြေလေးမိဓာတ်ကြီးလေးပါးကလှဲကြီးပဲ။ဟောစိတ်ဘလောက်တကူကြည့်တယ်လေစိတ်စီမံတဲ့အတိုင်းဒီခန္ဓာကိုယူကြည့်ရမှန်ပါဗျာစိတ်အလိုကြအကုန်ဖြစ်ရမှန်ပါဗျာခိုင်းဆိုထိုင်မှန်ပါဗျာထားဆိုထားမှန်ပါဗျာစိတ်ကစီမံတယ်မဟုတ်လားမှန်ပါဗျာစိတ်ကြောင့်လေးဖြစ်တယ်လေကြောင့်တကူလုံးယူကြည့်ရထိုင်ထားသွားလာလို့ရတယ်ငါသဘောမဟုတ်ဘူးဗျာမှန်ပါဗျာ
ငါထားခြင်းလို့မဟုတ်ဘူးငါထိုင်ခြင်းလို့ငါသွားခြင်းလို့မဟုတ်ဘူးစိတ်ကသွားခြင်းနာစိတ်ကစီမံနာစိတ်ကထိုင်ခြင်းနာစိတ်ကထားခြင်းနာစိတ်လို့သိပါမှန်ပါဗျာထိုင်ခြင်းနဲ့ထားခြင်းနဲ့သွားခြင်းနဲ့လာခြင်းနဲ့စားခြင်းနဲ့တောက်ခြင်းနဲ့စိတ်သူ့အလိုကြအတိုင်းလေကစီမံပေးမှန်ပါဗျာလေစီမံပေးတဲ့အတိုင်းစားခြင်းတဲ့စိတ်ကစားမယ်ကွယ်စိတ်ကဆိုတော့လေကလက်ထဲမှာတော့နဲ့ကနဲ့တိုးတဲ့လေတွေဖြစ်လာပြီးတော့ဒီလက်ခေါ်တဲ့မြေရည်လေးမိဓာလေးပါအစုဖြစ်တဲ့လက်ကြီးကိုဟဲမကန်ထမဲမကန်စီတို့လေကတွန့်ပေးရလက်မောင်းတဲ့လူကနွားကိုကြိုးကင်ပြီးတကားတာဒီလက်ကြီးဘယ်ကွေ့ဆိုမကွေ့ရဘူးကွေ့ရပါတယ်ခင်ဗျာညာကွေ့ဆိုရင်ကွေ့ရပါတယ်ခင်ဗျာဒါဟာလက်အလိုကျဖြစ်ရတာလားလေအလိုကျဖြစ်တာလားမောင်းတဲ့လူအလိုကျဖြစ်ရမောင်းတဲ့လူဖြစ်တာပါဘုခန္ဓာအဲ့ဒါလိုပင်ပိုင်ပိုင်နေနေသိစမ်းပါနော်မှန်ပါဗျာဘယ်သူမှမဟုတ်ဓာတ်တွေဓာတ်တွေစိတ်စတဲ့တဲ့ရုပ်ဓာတ်တွေသူ့အကြောင်းနဲ့သူတို့ဓာတ်ဆက်ပြီးတော့တစ်ခုကိုတစ်ခုဓာတ်ကိုဓာတ်ကစီမံ၍ဓာတ်ဖြစ်၍ဓာတ်ပြည့်နေတာပါမှန်ပါဗျာငါဖြစ်၍ငါပြည့်တယ်သူဖြစ်၍သူပြည့်တယ်ရောရံမိမာပုဂ္ဂိုလ်တ attva ဆိုတာပြည့်ညတ်တယ်ဝါရရနေတယ်နော်မှန်ပါဗျာအမှန်ကကိုယ်တွင်တရားတွေကြည်စမ်းမှအုံးကိုယ်တွင်တရားတွေကြည်စမ်းမှအုံးစိတ်တက်လည်းရှိတယ်ပါဗျာရှိတယ်နော်ရှိပါတယ်ဗျာလေဓာတ်ကိုရှိပါတယ်ဗျာမြေရည်လေမီးဆိုတာတွေဟောရှိပါတယ်ဗျာဒါဖြင့်ခန္ဓာကိုယ်ညာနဲ့ကြည့်တော့6ပါးစုအမှန်ပဲမှန်ပါဗျာဘယ်နှပါ6ပါးပါဗျာအဲ့ဒီ6ပါးအချုပ်ကဘယ်သူတို့စိတ်ပါဗျာဟောစိတ်ကအချုပ်စိတ်ကခုနလှဲနေနွားရဲ့လှဲမောင်းသူရဲ့ဘယ်သူနဲ့တူလဲလေကတော့နွားနဲ့တူပါဗျာညာနဲ့ဓာတ်ကြီးဟာလေလေပါပါဘုရား။ဩရှင်းရောပေါ့။ပါပါဘုရား။မရှင်းဘူးလား။ရှင်းပါပါဘုရား။အပြင်ငါသဘောလားစိတ်သဘောလား။စိတ်သဘောပါဘုရား။ဟောငါတွန်းနာလားလေတွန်းနာလား။လေတွန်းနာပါဘုရား။ငါကွေးငါဆန်းနာလားလေကွေးလေဆန်းနာလား။လေကွေးလေဆန်းနာပါဘုရား။ဩဘယ်သူခိုင်းလို့စိတ်သဘောပါဘုရား။ငါသဘောကြလားစိတ်သဘောကြလားစိတ်သဘောကြပါဗျာစိတ်ကိုစိတ်လို့သိရင်အမှန်သိသလားအမှားသိတာအမှန်သိပါဗျာအဲ့ဒါဘုရားအယူပဲမှန်ပါဗျာအများထင်မိထင်ရအယူတွေယူအမိုက်တွေအကန်းတွေထင်မိထင်ရထင်မှတ်တဲ့အထင်အမှားအယူအဆမဟုတ်ဘူးတဲ့ဗျာမှန်ပါဗျာအမှန်သိတော်မူသောမြတ်စွာဘုရားဤမြင်တော်မူသိတော်မူသောဘုရားရဲ့အယူဘုရားရဲ့အမြင်ဘုရားရဲ့ဝါဒမှန်ပါဗျာရှင်းမလားပါဗျာ။ဒါတည်းတော့မဆက်နိုင်တော့ဘူး။ငါဆိုတာတွေဖယ်လိုက်တော့မှန်ပါဗျာ။ပုဂ္ဂိုလ်တ attva ဆိုတာဖယ်လိုက်တော့ဖယ်လိုက်ပါဗျာ။အမလီခုမှပဲသေချာသိရတော့စိတ်ကစင်မှန်နေတာကိုမှန်ပါဗျာ။ဘုခန္ဓာစိတ်ကစင်မှန်တယ်လို့တလောကလုံးလဲစိတ်ကအုတ်ထုံမင်းလုတ်တယ်လို့မှတ်ကြပြီတော့မှန်ပါဗျာ။ဘွားကျင်တာလဲစိတ်ပါပဲမှန်ပါဗျာ။ဘွားကျင်ပါဘူးစိတ်ပါပဲမှန်ပါဗျာ။ဟုတ်ဒါကြောင့်စိတ်ကလေးလိမ်မာဖို့လိုပါတယ်လို့မှန်ပါဗျာသတ်ချင်တာလဲစိတ်ပါပဲမှန်ပါဗျာမသတ်တော့ဘာဘူးမသတ်တော့ဘာဘူးသတ်ရင်အပြစ်သေးဖြစ်လိမ့်မယ်ဆိုတာလဲစိတ်ပါပဲမှန်ပါဗျာဟုတ်ကဲ့လားဟုတ်ပါဗျာအပြင်စိတ်လိမ်မာဖို့မလိုဘူးလားလိုပါတယ်ဗျာစိတ်လိမ်မာမှာရုပ်သက်သာမယ်စိတ်လိမ်မာမှာရုပ်သက်သာမယ်စိတ်မလိမ်မာရင်ရုပ်နာလိမ့်မယ်စိတ်မလိမ်မာရင်ရုပ်နာလိမ့်မယ်စိတ်မဲရုပ်ခွဲဖြစ်လိမ့်မယ်စိတ်မဲရုပ်ခွဲဖြစ်လိမ့်မယ်ကဲဒီလောက်ဆိုရင်ရှင်းရောပေါ့ရှင်းပါတယ်ခင်ဗျာသဘောပေါက်ရောပေါ့ဟုတ်ပါတယ်ခင်ဗျာအေးဒီနားမှာထိုင်နေရတရားနာတရားထုတ်နေကြတာအော်ယောဂီတွေလားဓာတ်6ပါလားဓာတ်6ပါခင်ဗျာအော်တရားနာနေကြတာလူတွေလားဓာတ်6ပါလားဓာတ်6ပါခင်ဗျာအဲ့ဒီလိုသိဒီလိုယူဒီလိုမှတ်တော်တော်လူနာပြပါငါပဲသူပဲရမင်းမှပဲလို့ခေါ်တော့ခေါ်ပြောတော့ပြောသုံးတော့သုံးပါမှန်ပါဗျာမစွဲပါနဲ့မှန်ပါဗျာဓာတ်6ပါလို့အပိုင်သိပါမှန်ပါဗျာခိုင်းနေတာစီမံနေတာစိတ်ဓာတ်မှန်ပါဗျာခိုင်းနိုင်လုံနေရတာကယုတ်ဓာတ်မှန်ပါဗျာရှင်းပြီနော်ရှင်းပါဗျာဓာတ်6ပါကပူသေးလားဟုတ်ပါဗျာကဲဓာတ်6ပါများတယ်ယောဂီတို့အကျဉ်းချုံးကြတော့မယ်နော်မှန်ပါဗျာရေလေမိအာကန်းသားဆိုတဲ့ဒီ5ပါးကယုတ်မှန်ပါဗျာတည်တဲ့စိတ်ကလေးကနာမှန်ပါဗျာနန္တဆိုတာဒီစိတ်ခေါ်တာမှန်ပါဗျာကိုယ်ခန္ဓာမှာပါလေလို့ကိုယ်ခန္ဓာမှာပါလေလို့ကို
ခန္ဓာမှာပါရဝင်လဲလို့ဒုက္ခန္ဓာမှာပါရဝင်လဲလို့အလုံးအတူတူပဲနော်မှန်ပါဗျာဓာတ်ခွဲလို့ကြည့်လိုက်တော့ဓာတ်ခွဲလို့ကြည့်လိုက်တော့ဒီဓာတ်တွေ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 လေဓာတ်တွေလေဓာတ်တွေအပေါအကြတွေအပေါအကြတွေငါ့ဘုမနေဘူးလားမြာတရားဤငါးတွေကယုတ်တရားဤငါးတွေကယုတ်တရားဤငါးတွေကယုတ်တတ်တရားဤငါးတွေကယုတ်တတ်တရားယုတ်တတ်သိမှုစိတ်ကနန္တတရားသိမှုစိတ်ကနန္တတရား၆ပါးတူရာပေါင်းလိုက်တော့၆ပါးယုတ်တတ်နဲ့နန္တတရားဓာတ်ပဲဓာတ်ပဲရှင်းမလားရှင်းပါရဲ့ဗျာဩယုတ်နဲ့နာနှစ်ခုတည်းယုတ်နဲ့နာနှစ်ခုတည်းယုတ်နဲ့နာနှစ်ခုတွဲယုတ်နဲ့နာနှစ်ခုတွဲယုတ်နဲ့နာနှစ်ခုပဲယုတ်နဲ့နာနှစ်ခုပဲကဲရှင်းရပါဘောရှင်းပါဗျာတစ်ခုတည်းပါလို့ကောင်းကိုချင်းလင်းနုမတော်ပေါင်းဆံမဲမွေးငင်းခြေသက်လက်သက်နာမည်လေးလျှောက်ပြောရနေလို့တော့မဆုံးတော့ဘူးနာမည်လေးကပညာမို့လားမှန်ပါဗျာအကောင်ခဲအတုံးကြီးတွေကလည်းပညာမို့ဘူးလားမှန်ပါဗျာအကြောင်းမလို့ဤစัจ java ဝလာဤစัจ java ဝလာကဘာကြီးအတွင်မှာကဘာကြီးအတွင်မှာနာမည်တွေနဲ့နာမည်တွေနဲ့အကောင်ခဲတွေကအကောင်ခဲတွေကပညာတရားပညာတရားအကောင်ခဲတွေရဲ့အကောင်ခဲတွေရဲ့အထဲမှာအထဲမှာအတွင်မှာအတွင်မှာအမှန်အဟုတ်ရှိတဲ့အမှန်အဟုတ်ရှိတဲ့ယုတ်တ္တနန္တတွေကယုတ်တ္တနန္တတွေကပရမတ္တရားပရမတ္တရားဟုတ်ပရမတ်ကိုပရမတ်ကိုပရမတ်လို့သိပါပရမတ်လို့သိပါပညာကိုပညာကိုပညာလို့သိပါပညာလို့သိပါနှစ်ပါးဉာဏ်မြင်နှစ်ပါးဉာဏ်မြင်ဒိဋ္ဌိစင်ဤဒိဋ္ဌိစင်ဤမြင်မှပြောက်တယ်နှစ်ပါးညာမြင်ရမယ်ညာနဲ့ဟောအကောင်သေးကြီးတွေကပညာတွေပဲနာမည်တွေကပညာတွေပဲဒါအစ်စ်မှုအတုတွေလို့သိရမယ်တဲ့ပါဘုရားဒီနာမည်တွေဖြုတ်တော့အကောင်တွေပဲကျန်တော့တယ်ဒီအကောင်ကြီးတွေအแทးကိုကြည့်တော့ယောဂီတို့စဉ်းစားပါလေယောဂီတို့ကမိမယောက်ျားခေါ်ကြတဲ့ခန္ဓာအကောင်ကြီးတွေအခဲကြီးတွေမဟုတ်ဘူးလားလို့ဟုတ်ပါရဲ့ဗျာ။ကိုင်းတရားလာအထုတ်တော့ကဲယောဂီတို့ခန္ဓာထဲမှာလေးပွေးလို့ဆင်းရဲချမ်းသာခင်ဗျားတို့ရှူစားစိတ်ရင်မာတာပေါ်လာရှူမခိုင်းဘူးလား။ဟုတ်ပါရဲ့ဗျာ။အကောင်ကြီးနော်။ဟုတ်ပါရဲ့ဗျာ။ကဲအကောင်ကြီးနော်မြင့်မြင့်နော်တသံသရာလုံးကအကောင်ပဲအတုံးအခဲကြီးပဲလို့ထင်မှတ်စွဲလန်းလာတဲ့အကောင်ကြီးနော်။ဟုတ်ပါရဲ့ဗျာ။ကဲရိတ်တာလဲရောက်ရောက်ခင်ဗျားတို့စိတ်ကလေးရင်မာတာကိုယ်ထဲမှာပေါ်တော့မှတ်စမ်းလို့ခိုင်းပြီ။ပါပါဗျာ။ဘာတွေ့?စိတ်ပါပါဗျာ။ဘသူကတွေ့?စိတ်ပါပါဗျာ။ဘူရာမြန်းတွေ့?စိတ်ပါပါဗျာ။ဘသူကတွေ့?စိတ်ပါပါဗျာ။ဒါပေမဲ့စိတ်ကစိတ်ဆိုတဲ့အကောင်ကသူကဘလို့အိမ်လုံးလောက်ကျောင်းလုံးလောက်ကြီးမြန်းရှိ။ပါပါဗျာ။ဟိုစိတ်ဆိုတဲ့အကောင်ကသူကဆန်စည်းလောက်မြန်းရှိ။ပါပါဗျာ။စိတ်ဆိုတဲ့သိမှုအကောင်ကသူကနောင်လုံးလောက်ကလေးများရှိပါဘူးခင်ဗျာ။ဟောတွေ့အကောင်မဟုတ်ဘူးဆိုတော့ချက်ချင်းတွေ့ခန္ဓာနဲ့ပါဘူးခင်ဗျာ။ဒါပြန်ပူရာများဟောသွားတွေ့တွေ့ပါဘူးခင်ဗျာ။ဟောပူရာကဝဝပိန်ပိန်လားဟုတ်ပါဘူးခင်ဗျာ။ဟောဖြူဖြူမဲမဲလားဟုတ်ပါဘူးခင်ဗျာ။မဟုတ်ဘူးဓာတ်သဘောပဲပါပါခင်ဗျာ။ချက်ချင်းတွေ့ပါပါခင်ဗျာ။ဒါပြန်ခန္ဓာတွင်ညံသွင်းကြည့်လိုက်တော့ယောဂီတို့အကောင်မတွေ့ပါလားပါပါဗျာ။ကောင်းဒီကောင်းမှမရှိပါလား။ရှိပါပါဗျာ။တိဒါရေပူဒါရေပဲရှိတယ်။ပါပါဗျာ။အဟုတ်ကိုရှိတယ်။ရှိပါပါဗျာ။တကယ်ရှိပါတယ်။ရှိပါပါဗျာ။ကဲဒါအကောင်းလား။ပါပါဗျာ။ဟောအကောင်းမှုသဘော။ပါပါဗျာ။ရှင်းမလား။ရှင်းပါပါဗျာ။အားကြောင့်တရားဆိုတာယောဂီတို့အကောင်းနေမျက်မြင်တွေကိုသွားပြီးတော့မကြည့်နဲ့မရှုနဲ့အတိအမှမလုံးနဲ့ဒါတရားမဟုတ်ဘူးမတရားတွေပြညတ်တွေမှန်ပါဗျာတရားဆိုတာအကောင့်တွေအထဲမှာရှိတဲ့ဓာတ်သဘောမှန်ပါဗျာရှင်းရှင်းပါဗျာအဲ့ဒီဒါအကောင့်ဟုတ်အတုံးဟုတ်အခဲမဟုတ်အလုံးမဟုတ်အပြားမဟုတ်အဖြုံးမဟုတ်ဘူးအရေးအဖတ်မရှိဘူးမှန်ပါဗျာမျက်စိနဲ့မမြင်ကုန်ဘူး
မြန်နဲ့စိတ်နဲ့သာသိရပါတယ်မှန်ပါဗျာဤစကြဝဠာဤမေတ္တာဝဠာကဘာကြီးအတွင်းမှာကဘာကြီးအတွင်းမှာခင်ဗျားမျိုးတွေမကဘူးတော့ပြည်တော်စုဗမာနိုင်ငံဇီးရလောက်ပြောတာမှုစကြဝဠာကြီးတစ်ခုလုံးတွင်မှန်ပါဗျာနာမည်တွေနဲ့နာမည်တွေနဲ့အကောင်ခဲတွေကအကောင်ခဲတွေကဉာဏ်တရားဉာဏ်တရားအကောင်ခဲဒီရဲ့အကောင်ခဲဒီရဲ့အကောင်ကြီးတွေအခဲကြီးတွေလူကောင်းနောက်ကောင်မြမကောင်ဆိုအကောင်ကြီးတွေတုံခဲကြီးတွေပါနော်ဟုတ်ပါဘူးခင်ဗျာတော့တောင်းကြီးမေသမုဒ္ဒရာအိမ်ကျောင်းဇရာဆိုတဲ့အခဲတွေနော်ဟုတ်ပါဘူးခင်ဗျာအဲ့ဒီအကောင်အခဲတွေရဲ့အကောင်ခဲတွေရဲ့အထဲမှာအထဲမှာဟောဓာတ်သဘောဆိုတာအတွင်းတရားအရင်းတရားအထဲကဟုတ်ပါဘူးခင်ဗျာတရားသဘောကအတွင်းမှာရှိမမပါဗျာအမြင်မှရှိတာကပညာအကောင်ခဲအတုံးရှည်အတူတွေကနော်မမပါဗျာပညာတွေဒါအတီးသွားမြူနဲ့အမှန်သွားမြူနဲ့မမတ်နဲ့မစွဲနဲ့မမပါဗျာရှင်းမလားရှင်းပါဗျာအကောင်ခဲတွေရဲ့အကောင်ခဲတွေရဲ့အတွင်းမှာအတွင်းမှာအထဲမှာအဲယောဂရုခန္ဓာအကောင်ကြီးတွေမလားမမပါဗျာကဲအဲ့ဒီအကောင်ကြီးတွေအထဲကိုကျူစမ်းဆိုတော့ဟောအကောင်လဲရှာမတွေ့အခဲလဲရှာမတွေ့အတုံးလဲရှာမတွေ့အထီးမှလဲရှာမတွေ့ငါလဲသူလဲရှာမတွေ့ဓာတ်ပဲတွေ့တယ်အကောင်အခဲတွေရဲ့အကောင်ခဲတွေရဲ့အထဲမှာအထဲမှာအတွင်းမှာအတွင်းမှာအဟုတ်အမှန်ရှိတယ်အဟုတ်အမှန်ရှိတယ်အဟုတ်ကိုရှိတယ်တကယ်ရှိတယ်မှန်ပါဗျာဘူရာတွေတကယ်ရှိရှိပါတယ်ဆက်ဆက်ပြပြလက်လက်ဒိဒိရိရိတွေလှုပ်နေတာတကယ်ကိုရှိတယ်ရှိပါတယ်ဗျာလှုပ်တာလှုပ်မလဲသိသိမှုလဲတကယ်ရှိရှိပါတယ်ဗျာဘူးရင်အေးရင်ပူမန်အိမ်မန်သိတဲ့သိမှုလဲတကယ်ရှိရှိပါတယ်ဗျာဟောဒါအတွင်းမှာရှိတာရှင်းမနော်ရှင်းပါတယ်ဗျာအကောင်ခဲတွေရဲ့အကောင်ခဲတွေရဲ့အထဲမှာအထဲမှာအတွင်းမှာအတွင်းမှာဟုတ်အမှန်ရှိတဲ့ဟုတ်အမှန်ရှိတဲ့ယုတ်တဏ္ဍတွေကယုတ်တဏ္ဍတွေကပရမတ်တရားပရမတ်တရားတရားဆိုတာတရားဆိုတာအကောင်အထည်လည်းမရှိပါအကောင်အထည်လည်းမရှိပါအတုံးအခဲလည်းမဟုတ်ပါအကောင်အထည်လည်းမဟုတ်ပါဟုတ်အကောင်အထည်မရှိဘူးမှန်ပါဗျာအတုံးနဲ့အခဲလိုက်မဟုတ်ဘူးဟုတ်ပါဗျာဘာဖြစ်သဘောလေးတက်တက်မှန်ပါဗျာသိမှုသိစိတ်မှန်ပါဗျာပူမှုပူကိုပူရှင်မှန်ပါဗျာဒါပဲသဘောလေးပဲမှန်ပါဗျာဒါဖြင့်ဓာတ်၆ပါးချင်းထုံလိုက်တော့လေယုံနာနာယုမှန်ပါဗျာအကောင်အထည်မဟုတ်မှန်ပါဗျာရှင်းပါရှင်းပါဗျာကဲလောက်ဆိုရင်ပိုင်ရောဘောမှန်ပါဗျာအဲ့ဒီယုံနာကိုရှုပြီးတော့နိဗ္ဗာန်သွားရမယ်ပူရာဟောတိလဲပြီးတော့ပူရာလဲပြောက်ပြီးရာလဲပြောက်အနေစဆိုတာဒီပူရာနဲ့တိတဲ့ယုံနာနှစ်ပါးမမြဲတဲ့တရားဆိုတာသူပဲတဲ့မိမယောက်ျားမမြဲတာမဟုတ်ဘူးဒါမှန်ပါဗျာရှင်းမလားရှင်းပါဗျာပေါ်တိုင်းတိတိုင်းပြက်ပေါ်တိုင်းတိတိုင်းပြက်ပါဗျာခန္ဓာထဲမှာလေမှန်ပါဗျာပြတ်သွားပါမှမကြံရဘူးမကြံရဘူးမှန်ပါဗျာနောက်ပေါ်တာနောက်အသေးမှန်ပါဗျာနောက်မှတ်တဲ့စိတ်ကနောက်စိတ်အသေးမှန်ပါဗျာအရင်စိတ်ကသေးလို့မသာဖြစ်လို့ရေနံစီဓာတ်စီမိရှို့သလိုပျောက်ကွယ်သွားဖွာပြီးတုံညာဖြစ်သွားလုံးဝမရှိဘူးမှန်ပါဗျာအရင်ပူတာကပျောက်ကွယ်သွားလို့ဘာမှမကြံရတော့ဘူးကြံရပါမှန်ပါဗျာဒါလေးမြင်အောင်ရှုနော်အဲညံပြက်လာတော့မယ်ညံပြက်တော့မယ်သူညာလောကကြီးမနေကျင်တော့ဘူးလို့ဟောမုံနေညာနေဝန်ဆုံးတဲ့နိဗ္ဗာန်မြင်မြင်လာပါလိမ့်မယ်ညံစင်းနေတက်လာပါလိမ့်မယ်ဟောအသိဉာဏ်တွေတော့၍နိဗ္ဗာန်ဖြစ်အောင်ယောဂီတို့ဤမညာဘုံညာနေပေါ်ပြီးတကလားနိဗ္ဗာန်ဝင်ပါတော့မယ်လို့သိချမှတ်ကြနော်အကောင်တွေတုံးကဲလုံးများကိုမရှုနဲ့နော်ဓကုဒ္ဒနဲ့ရှုမှန်ပါဗျာနန္ဒနဲ့ယုဒ္ဓကိုရှုပေါ့မှန်ပါဗျာဟောကြပါပြီမှန်ပါဗျာအဲဒါကြောင့်မို့ဆိုတ
တရားတော်မှတပါတရားတော်မှတပါဘုရားတပည့်တော်အားတရားတပည့်တော်အားအာကိုစရာလည်းမရှိပါဘုရားအာကိုစရာလည်းမရှိပါဘုရားအာထားစရာလည်းမရှိပါဘုရားအာထားစရာလည်းမရှိပါဘုရားတရားဆိုတာအသိဉာဏ်လိမ္မာနောမှန်ပါဘုရားဓာတ်လို့သိတဲ့အသိပဲနောရုပ်နာရုပ်နာလို့သူငါမဟုတ်သူမဟုတ်ပုဂ္ဂိုလ်တရားမဟုတ်ဓာတ်သဘောတွေခန္ဓာထဲမှာဖြစ်ချင်ပြချင်နေတာပဲလို့သိပိုင်တဲ့ဉာဏ်ကိုပြောတာနော်ဟောကိုသိတဲ့တရားမှတပါကိုသိတဲ့တရားမှတပါကိုစိတ်ထဲရောက်နေတဲ့တရားမှတပါကိုစိတ်ထဲရောက်နေတဲ့တရားမှတပါကိုယ်စိတ်ထဲရောက်နေတဲ့အသိပညာမှတပါအာဟုရာထောက်ပြနေတာခင်ဗျားတို့ကိုအာဟုရာမှာကင်ပြနေတာအာဟုရာအာဟုရာလည်းမရှိပါဘုရားအာဟုရာလည်းမရှိပါဘုရားအာထားရာလည်းမရှိပါဘုရားအာဟုရာလည်းမရှိပါဘုရားရှိသေးလားရှိပါဗျာဘယ်လင်ဘယ်သားဘယ်မယဘယ်ပစ္စည်းဘယ်စိတ်ဘယ်ယာရုဘယ်စည်းစိတ်မှတော့အာမကုနဲ့မွေးလာတော့ငါတယောက်တည်းဒီလည်းတယောက်တည်းပဲမှန်ပါဗျာခန္ဓာစုမြေဩဇာပဲမှန်ပါဗျာပစ္စည်းစုသူများဖို့ကြီးပဲမှန်ပါဗျာအရှင်းရောမှန်ပါဗျာရှင်းမလားရှင်းပါဗျာဩော်ဒါကြောင့်မလို့တရားတော်မှတပါတရားတော်မှတပါအာကိုစရာလည်းမရှိပါဘုရားအာကိုစရာလည်းမရှိပါဘုရားဤညူစရာလည်းမရှိပါဘုရားဤညူစရာလည်းမရှိပါဘုရားမိကိုစရာလည်းမရှိပါဘုရားမိကိုစရာလည်းမရှိပါဘုရားဟောညာကိုမိကိုရမယ်မှန်ပါဘုရားအသိညာအလိမ္မာကိုအာကိုရမယ်မှန်ပါဘုရားဘသူကအာကိုမဲ့စိတ်ကဟောဒီစိတ်ကလေးကဒီအသိဉာဏ်နဲ့ပေါင်းထားတွဲထားမျက်ခြေပြမခံနဲ့ဘုရားအဲ့ဒါမှအာကိုတာအစစ်ဘုရားဒီကောင်းကိုချေလဲဒုက္ခရောင်ပေါင်းနဲ့သွားအာမကုနဲ့ဒါမသာလောင်းအတုပသေရင်သားမခဲ့ရမှာဘုရားမြင်တဲ့ကစိတ်ကလေးနဲ့အာကိုပါဘုရားရှင်းမလားရှင်းပါဘုရားကိုကျင့်ထားတဲ့တရားတော်ကိုကိုကျင့်ထားတဲ့တရားတော်သိထားတဲ့တရားတော်ကိုသိထားတဲ့တရားတော်ကိုကိုယ်စိတ်ထဲရောက်နေတဲ့အသိပညာကိုကိုယ်စိတ်ထဲရောက်နေတဲ့အသိပညာကိုအာကိုရာစင်စေအာကိုရာစင်စေပမာတကယ်ဖြစ်၏ဟူ၍ပမာတကယ်ဖြစ်၏ဟူ၍ဤတော်သောစိတ်ထဲမှာဤတော်သောစိတ်ထဲမှာဤတော်သောယင်ထဲမှာဤတော်သောယင်ထဲမှာဒီဝဲစင်ကဒီဝဲစင်ကအသိအမှပြုလိုက်ပါဤမြတ်စွာဘုရားဒီဝဲစင်ကဒီဝဲစင်ကရှိအားလုံးသောသင်္ဟာကျင်သူတော်စင်ပေါင်းတို့အားဒီကနေ့ဓာတ်ချုပ်ပါတရားတတ္တဝါဖြောက်ဓာတ်ချုပ်ပါရောက်ငါဖြောက်ငါဖဲစိတ်ထဲမှာရှင်းလိုက်ဓာတ်ချုပ်ပါစိတ်ထဲမှာအပိုင်ယူတော့အသိဉာဏ်နဲ့တွဲပြီးဒီကလာဓာတ်ချုပ်ပါလားအမှန်ပါကလားလို့သိပါတော့ယူပါတော့ဓာတ်ချုပ်ပါတို့တွင်နန်းကဥစုမင်းလို၍ရုပ်ကြီးကိုခိုင်းနေပုံနဲ့အသိအကြအပြည့်အဝအစိငါရှင်းပြလိုက်ပါပြီဒါကြောင့်မို့လို့အလုံးစုံသင်္ခါရရှင်တော်စင်ပေါင်းသူအာမိမိတို့ရဲ့စိတ်ထဲမှာယင်ထဲမှာအမားတွေပြောက်ပြီးတကလားအမှန်အသိဉာဏ်တွေရောက်ကြ၍ငါမဟုတ်ဓာတ်၆ပါးသာလင်ဟုတ်ပါကလားဓာတ်၆ပါးချုံတော်လည်းနာနဲ့ရုပ်သာလင်ဟုတ်ပါကလားထိုနာရုပ်ဆိုတဲ့ဓာတ်တရားတွေဟာခုဖြစ်ခုပြန်နေရတဲ့အနိစ္စဒုက္ခအနတ္တတရားတွေကြီးပါကလားဓာတ်တွေကြီးပါကလားလို့ကိုယ်တိုင်းကိုယ်ပိုင်ဉာဏ်ဖြင့်သိနိုင်ကြမြင်နိုင်ကြယူနိုင်ကြပါစေတော့လို့ကရုဏာတရားမေတ္တာထားပြီးဟောပြလိုက်တာကိုကျမ်းနာကြရကုန်သောသင်သူတော်စင်ပေါင်းတို့မှာပင်ဤကဲ့သို့ကျမ်းနာရတာမိမိတို့အသည့်အလိမ္မာတို့၏အကျိုးများခဲ့ပါနှင့်တရားတော်ချင်းကျူသောလားဝမ်းမြောက်သောနေ့အဖြစ်သုံးချိန်သာရုသာရုသာရုလို့ခေါ်ဆိုနိုင်ရပါစေကုန်သတည်းYeah.
ဒီနေပါစေတည်း